Okay, minglawa ko uwe. Okay, ni kau ni lamdi. Minglawa ko su su yami. Okay. So tu yang wanda bae. Oh, tu yang wanda bae. Oh, wabo. Ilu cini mui mama tu yang lu lu jono sa mending aku no. Jono aku sa aku pergi dah terus jauh ya aku sa. Mungkin tu tenye jauh jauh okay jono di sa aku sa aku pergi dah mana. โอเคครับดีจนอินโทรดักชันนี่เนี่ยโอ้โปรจะชะดาเมซ่าไปบาล่ะจนดีนะลิสเนอร์ด้วยโอเคอ๋ออารมณ์ไม่มีแล้ววะสรุปจนอกูโหลไปเตะด้วยเลยจนยังวันตาว่ะเลยสรุปจนเนี่ยมีอะไรวิ่งกูออกมาสรุปเฟซบุ๊กมาแล้วจนอพีจีพีจีดับเบิลยูโรตีเลยวะเนาะสรุปจนที่กับบาลูเลยสรุปที่กับนักสัตว์ยาดูมาเปียงเลยนี่เลยลูมูซีวายจังหวะเดียวลุงเอรีตัว ที่เซ็งคอมูลีกว่าเนาะพี่ชินายเราจะนอนนี่เนี่ยกุญย์บีบาร์เลยที่จะได้คอนเทนต์ในเราเนี่ยนะส่งนี่เนี่ยเราเราสาวทุกข์ใจชีเร่เทรนนิ่งโปรแกรมเราได้ใช่ไหมถ้าเราอารมณ์ว่าเราเนี่ยมันยังไงมาฟีวายเตียนี่มาตายเงี้ยว่าเราได้เจ้าอะไรบ่เนี่ยจะมิลิทรีคูมาพิเศษเนาะเราได้เจ้าอะไรเออที่มิลิทรีคูพี่บินเอาไปมาเราจะนอนว่าเราโอ้เรื่องลุงเอ็นฟลูเอนซ่าที่เอาเนี่ยเนี่ยแล้วก็แมนดี้อาเป็นมาจากที่เจเนลุเนี่ยแล้วก็จะ
introduction တော့ပြကျေးဇူးပါကိုအဲ့တော့ဟိုဒီစပြီးတော့ဟိုဖြစ်ခင်ဒီ PJW ဆိုတာလေးလည်းတစ်ချက်ဟိုအရှိပေါ့သူသူ့ရဲ့ဟိုပြီးတော့ PJW ရဲ့ mission နေပါဘယ်လိုရှိလဲပေါ့ဟုတ်ကဲ့hello hello oh ဟုတ်ပြီကြားလားဒီခင်ဗျာကြားကြားပြီကြားပြီခုနအတန်ပြောက်သွားလို့ဟုတ်ကဲ့โอเคครับว่า PJW အဓိပ္ပာယ်နဲ့ PJW mission ပေါ့เนาะဆိုတော့အဓိကကတော့ PJW ကကျွန်တော် project win ခင်ဗျာဆိုတော့ project ကတော့ကျွန်တော်2019လောက်တော့ဒီစဉ်းစားမိ idea မျိုးလေးပေါ့เนาะဆိုတော့အဲ့စဉ်းစားမိ idea မျိုးက PJW ရဲ့ဒီ mission နဲ့တွားပြီးတော့ဟိုချိတ်ဆက်ရမယ်ပေါ့အဲ့တော့ကျွန်တော်ကလူလက်တန်းစားလူငယ်တယောက်ဖြစ်တယ်ကျွန်တော်မြန်မာနိုင်ငံမှာဗျာဟိုဒါကိုစိုးရမင်းလို့လည်းသိရတဲ့အတိုင်းပြန်မဟုတ်လူလက်တန်းစားတဲ့လူကနေလူလက်တန်းစားတွေအခြေခံလူတန်းစားတွေအများကြီးဒါပေမဲ့ဟိုပြောမယ်ဆိုရင်တော့ဗျာဟိုဒီ podcast ကိုနားထောင်နေလူတော်များများလေလူလက်တန်းစားရဲ့အဖြစ်မှာကျွန်တော် define လုပ်လက်လုပ်တဲ့လူလက်တန်းစားဆိုတော့ပါလဲဆိုတော့ဟိုမြန်မာတက္ကသိုလ်ကျောင်းတွေမှာတက်နိုင်တယ်မြန်မာကျောင်းမှာတက်နိုင်တယ်အဲဒါပေမဲ့အဲ့လိုမိဘပတ်စံနဲ့တမိုးကြီးပစ္စည်းတွေမဝင်နိုင်ဘူးမိဘပတ်စံနဲ့နိုင်ငံကျောင်းသွားပြီးတော့ကျောင်းမတက်နိုင်ဘူးပေါ့နော်အဲအဲ့လိုနေထားရှိတဲ့လူတွေတော့ဟိုရေပုံကအားဖြင့်တော့ကျွန်တော်လူလက်တန်းစားအနေနဲ့တက်မှတ်တယ်ဥမာနောက်နေ့အတွက်ထမင်းစားစရာလည်းရှိတယ်ဗျာဟိုညအိပ်ဖို့အတွက်အမူအကာနေရာတွေလည်းရှိတယ်ဒါတွေကဟိုလူလက်တန်းစားပေါ့နော်ဆိုတော့မြန်မာနိုင်ငံအနေထားနဲ့လူလက်တန်းစားတွေဒါမှမဟုတ် upper middle class AD middle class နဲ့ lower middle class မှာပါလူတွေဆိုတော့ကျွန်တော် Facebook မှာကိုယ်ပတ်ဝန်းကျင်မှာဒီလိုလူတွေအများကြီးရှိတယ်ကျွန်တော်အားလုံးနဲ့စကားတွေပြောပြီးတော့ကျွန်တော်သိထားတဲ့အကြောင်းအဖာလဲဆိုတော့တော်တော်များများလမ်းပြောင်းနေရတယ်ပြီးတော့တော်တော်များများတစ်ခုခုလုံးမယ်ဆိုရင်လည်းဟိုဖြစ်ချင်မှာဖြစ်နိုင်မယ်ဆိုပြီးတော့ညှော်လင့်ယုံကြည်တယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်နိုင်ငံမှာမိဘအတိုင်းဝိုင်းကောင်းမှာဟိုကပ်ဖားရဖာလုံနိုင်မှအဲဒီလိုနေထားလူတွေကပဲအောင်မြင်နေရရှိတယ်ပြီးတော့ပိုဆိုးတာပါလဲဆိုဒီလိုလူတွေကကျန်တဲ့မြန်မာလူငယ်လူလက်တန်းစားမြန်မာလူငယ်တွေအခြေခံလူတန်းစားမြန်မာလူငယ်တွေကို force motivation တွေပေးပြီးတော့ဒီစင်မောကနေပြီးတော့ motivation တွေပြောနေတာပေါ့နော်ဥပမာသူတို့ဘယ်လိုမျိုးစူးစမ်းခဲ့တယ်ဆိုတဲ့အကြောင်းပဲပြောတယ်သူတို့လိုစူးစမ်းကြပါလို့ပြောဒါပေမဲ့ပြဿနာကသူတို့လိုစူးစမ်းဖို့ကျွန်တော်တို့ကစူးစမ်းပိုင်မှာမရှိဘာဖြစ်လို့လဲဆိုတော့သူတို့ကဟိုဘယ်လိုပြောမလဲဒါဟိုအတိုင်းအဝိုင်းရရှိလာတဲ့အရာတွေ ਨੇ ဟိုစောင့်ဝဲခဲ့တာမျိုးပေါ့နော်အဲ့တော့ကျွန်တော်ဒီစကားတွေကိုပြောရဲဆိုတာဟိုပွင့်လင်းပြောရင်တော့ဟိုမချိုးဘူးပြဒီစကားတွေอ่ะဘာလို့လဲဆိုတော့ကျွန်တော်မနာလို့ပြီးတော့ live ပြီးတော့ပြောနေမယ်လို့ထင်ကောင်းထင်လိုက်မယ်ဒါကကျွန်တော်မနာလို့ဖြစ်ပြီးတော့ပြောနေအောင်ပေါ့ဘာလို့လဲဆိုတော့ဒီလိုမျိုး force motivation တွေများလာတဲ့အခါကျတော့ကျွန်တော်လူငယ်တွေကသူတို့အားကြပြီး live လုပ်တဲ့အခါဆုံရှုံမှုတွေနစ်နာမှုတွေအချိန်ကုန်မှုတွေအများကြီးဖြစ်သွားတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ ਨੇ တူတူနေရလားရ background မတူဘူးထောက်ပံ့ခြင်းမတူလို့အဲ့ဒီအတွက်ကြောင့်ကျွန်တော်မြန်မာလူငယ်တယောက်အနေနဲ့အဲ့ချိန်တော့ကျွန်တော် corporate company ကြီးတစ်ခုမှာကျွန်တော် chief innovation officer အနေနဲ့လုပ်တယ်wisely ဒီ south asia program ပေါ့နော်အရှေ့တောင်အရှာမြန်မာလူငယ်ကောင်းဆောင် program မှာလည်းနော် obama fellow တစ်ခုပေါ့နော်အဲ့အဲ့ဒီမှာလည်းကျွန်တော်ကဒီ professional fellow အနေနဲ့ united state ကို scholar ရတာရှိတယ်ပြီးတော့ israel နိုင်ငံမှာလည်းနိုင်ငံလေးလာရှိတယ်အဲ့တော့ကျွန်တော်ကဆရာကြီးတော့မဟုတ်ပြီမဲ့ကျွန်တော်လူလက်တန်းစားမြန်မာလူငယ်တယောက်အနေနဲ့ဖြတ်တန်းလာတဲ့အတွေ့အကြုံကနေပြီးတော့ကျန်တဲ့ကျွန်တော်တို့ဘွားတူတဲ့လူလက်တန်းစားလူငယ်တွေတန်းတဲ့ချီမြန်မာနိုင်ငံမှာရှိရကျွန်တော်သူတို့ကိုပြန်ပြီးတော့ဝေမျှနိုင်တယ်သူတို့ရဲ့ဘွားကိုနောက်တစ်ဆင့် level ရအောင်ပို့ပြီးတော့
ညင်တင်ပေးနိုင်မယ်ကျွန်တော်ယုံကြည်တယ်အဲ့ဒါနဲ့ကျွန်တော်စတယ်အဲ့တော့နာမည်စဉ်းစားရပြအဲ့လို digital content လေးပြောမယ်ပေါ့နော်လုပ်မယ်နာမည်စဉ်းစားရခါတော့ဟိုနာမည်စဉ်းစားလို့မရဘူးဟိုနာမည်လည်းကောင်းသလိုဒီနာမည်လည်းကောင်းသလိုပေါ့ဗျာအဲ့တော့ဟိုဒါကဟိုကျွန်တော်စတင်လိုက်တဲ့ project တစ်ခုပဲလို့ကျွန်တော်ယူစတယ်ဟိုအဲ့တော့ project ဝင်းဆိုတာကတော့ဟိုကျွန်တော်နာမည်ကတော့ဝင်းဗျာဝင်းဆိုတော့ဝင်းပေါ့နော်ပြီးတော့အနက်အဓိပ္ပာယ်ရတယ်ပြီးတော့စဉ်းစားခြင်းလေ project ဝင်းဆိုတော့ဟိုဒါကဟိုကောင်းတဲ့တင်ဒေတာဆောင်တဲ့အနက်အဓိပ္ပာယ်ဗျာဆိုတော့အဲ့ဒါနဲ့ကျွန်တော်အဲ့ဒါလေးစဖြစ်တယ်နောက်ပိုင်းမှာတော့ကျွန်တော်2020လောက်မှာတော့ brand ကို repositioning လုပ်ချင်တဲ့အနေနဲ့တော့ဟိုအတူကောင်းအနေနဲ့လူတိုင်းခေါ်လို့ရတဲ့စကားလုံးအနေနဲ့ PJW ဆိုပြီးတော့လုပ်ဖြစ်ခဲ့တယ်ပေါ့နော်ဆိုတော့ကျွန်တော် online ပုံမှာ2019 18ကနေစတာရဲ့ဟာဒီ19မှာလည်းဟိုပျော်စရာတွေအခက်အခဲတွေအများကြီးရှိတယ်20မှာလည်းပျော်စရာအခက်အခဲတွေအများကြီးရှိတယ်အခု23မှာလည်းပျော်စရာတွေရောကြီးပို့ပြီးတော့ကြီးမားတဲ့အခက်အခဲတွေရောရှိတယ်ပေါ့ဗျာဆိုတော့ဟိုဆက်ပြီးတော့သွားနေတော့မှာဒါ2019 18ရဆက်ဆိုတော့19 20 21တော့နှစ်နှစ်ကျော်ဒါဘုံနှစ်နီးပါးတည်းဝင်ရောက်လာပြီပေါ့နော်ဆိုတော့ဟုတ်ကဲ့အဲ့ဒါလေးပါဒါကတော့ကျွန်တော်ဘာတော့စဖြစ်ခဲ့တယ်နည်းဟိုဘာယူချက်နဲ့စဖြစ်ခဲ့တယ်ဆိုတဲ့အကြောင်းလေးပေါ့ဟုတ်ကဲ့အဲ့မှာလေကျွန်တော်စိတ်ဝင်စားကဟိုကိုပြောရတယ်မှာနှစ်ချက်တော့ရှိတယ်နှစ်ချက်သုံးချက်တော့ရှိတယ်ဒါလဲဆိုတော့ဟိုဒီလမ်းပျောက်တယ်ဆိုတဲ့ဟာပေါ့နော်လမ်းပျောက်တယ်ဆိုတဲ့ဟာရဲ့ပြီးတော့ဒီfast motivation ပေါ့နော်ခုနပြောသူအရန်ကျိုးအကိုပြောသွားတဲ့ပုံစံရဆိုတာမိဘ background ကောင်းလို့ဟိုအောင်မြင်လာတဲ့လူတွေကစင်မော်တက်ပြီးတော့အဲ့လို fast motivation တွေပေးနေရဆိုတဲ့ဟာရဲ့အဲနှစ်ခုပေါ့နော်အဓိကတော့အဲနှစ်ခုဆိုတော့အဲ့ဒါကိုနည်းနည်းလေးကိုနည်းနည်းဟိုအခြေလေးဖြည်းဖြည်းရှင်းပြပေးလို့ရမှာဟိုလမ်းပြောက်တယ်ဆိုတာဘယ်လိုဘာမျိုးကိုပြောတာလဲပြီးတော့ခုနပြောတဲ့ဒီကျွန်တော်တို့ society မှာဖြစ်နေတာခုနကတော့မိဘ background အတိုင်းဝိုင်းကြောင့်အောင်မြင်လာပြီးတော့အဲ့လိုမျိုးပြောတဲ့လူတွေကိုခုနပြောလို့ပေါ့မနာလို့လို့ပြောတာမဟုတ်ဘူးဆိုတဲ့ဟာကိုနည်းနည်းလေးထပ်ပြီးတော့ရှင်းပြပေးလို့ရမလားဟုတ်ကဲ့ဟုတ်ကဲ့ဟောအဲ့တော့ဟိုပထမတစ်ခုအောင်ဆိုပြောဒီလမ်းပြောက်တဲ့ကိစ္စပေါ့နော်ဒါဘာလို့လဲဟိုသုံးများကြားဘူးမယ်ကျွန်တော်လည်းဟိုမြန်မာဒီကြောင်းအပ်တာလေမြန်မာတက္ကသိုလ်ကပဲအကြောင်းပြီးလာလူပြောင်းနေတဲ့ဟုတ်ကဲ့ဗျာဘာဖြစ်လို့လဲဆိုတော့ဟိုပွင့်နေလင်းပြောရရင်ဘာတော့မှမသိပြန်ဘာတော့မှမသိဆိုတော့ဟိုကြောင်းအပ်တင်ပြီးလိုက်တဲ့ဟာတွေကလည်းအသုံးမတည့်ဘူးလို့တော့မပြောချင်ပါဘူးဒါပေမဲ့သူ့မြင်ခဲ့သူတော့အသုံးတည့်ဒါပေမဲ့လက်တွေ့လောကရောက်လာတဲ့ခါကျရင်ဆိုပြီးကိုရအတိုင်းဝိုင်းလည်းမရှိဟိုဘူးမသိဘာမသိပေါ့နော်အဲအဲ့လိုမျိုးတော်တော်များများဖြစ်တယ်အဲ့တော့ဒီအခက်အခဲမျိုးကိုကျွန်တော်ကလည်းဖြတ်လာတဲ့လူငယ်ကြောင်းနေတဲ့လမ်းပြောက်တယ်ဆိုတဲ့ခံစားချက်ကြီးကိုလုံးဝနားလဲအော်ပြီးတော့ဒီဟာကိုထပ်ပြီးတော့ပြောမယ်ဆိုရင်ဗျာဒီနေ့ခင်ပူဆိုးတယ်ဘာဖြစ်လို့လဲဆိုတော့ဟိုလမ်းကြောင်းနေများလာနင်းလှုပ်ချင်ဖို့သူကအခွင့်လမ်းနေရပုံများလာဗျာရင်တော့ဆိုရင်ဥမာကြောင်းပြင်ပါလို့ဆိုတော့ပြောဆရာဝန်ကြီးလုံမလားအင်ဂျင်နီယာကြီးလုံမလားဒါမှမဟုတ်လေအဲ့ဒါမျိုးဖြစ်ဘူးဆိုရင်ဟိုဆိုတော့ပြောရုံစရေးလုံမလားအဲတခုခုပေါ့နော်ဒါပေမဲ့ပွင့်လန်းလာတယ်အမြ line တက်တွေပေါ်လာ line တက်တွေဆိုတော့ပြောဟို digital marketing လုံမလားအဲဒါမှမဟုတ်ဆိုတော့ပြော make up artist လုံမလားပြန်လာဟို digital art လုံမလားကိုယ်မ business လုပ်မှာအဲ့တော့သူ line တွေများလာတော့လမ်းပြောက်တဲ့ဟာပို့ဆိုတာအဲ့တော့ကိုကဘာရည်ချင်းရှိမှန်းဟိုကိုကဘယ်နေရာမှာကျွမ်းကျင်မှန်းကိုကကိုလည်းမတည့်ခွင့်နိုင်ဘူးဒါဟိုအဲ့လိုမျိုးဖြစ်တဲ့လူတွေကလည်းအပြစ်မဟုတ်ဘူးကျွန်တော်ပေးခြင်းနဲ့ပြောခြင်းနဲ့ဟာဘာလို့အဲ့ဒါ normal ပဲဒီလူလက်တန်းစားလူငယ်တွေဆိုအဲ့ဒါ normal ဘာလို့ဆိုတော့ကျွန်တော်တို့ဖြတ်တန်းခဲ့ရတဲ့ပညာရေးအနေနဲ့ကျွန်တော်တို့ကဘယ်နေရာမှာထူးကျွန်လဲဘယ်နေရာမှာမထူးကျွန်တော်တော်များတီးခွင့်မရှိတီးခွင့်လည်းအခြေအနေမပေးဘူးဟိုတီးဆောက်ထားတဲ့စနစ်အရာပေါ့နော်ဆိုတော့အဲ့အတွက်ကြောင့်ကျွန်တော်ကလူငယ်တွေကိုဘယ်လိုမျိုး encourage အမြဲလုပ်လဲဆိုတော့ဆိုပြကိုယ့်ရဲ့ဒီ self interest ကိုယ့်ရဲ့စိတ်ပါဝင်စားမှုကိုယ့်ရဲ့အားသာချက်တွေကိုဘယ်လိုမျိုးဟိုရှာဖွေရမလဲဆိုတဲ့အကြောင်းအမျိုးတွေအမြဲတမ်းကျွန်တော်အတွေ့အကြုံတွေအစဉ်ပြောလို့ရှိရပေါ့ဒါပေမဲ့ကျွန်တော်အတွေ့အကြုံဆိုတာလည်းဟိုအမြင်မှန်နေမှာမဟုတ်ဗျာကျွန်တော်ကရန်ကုန်မြို့မှာကြီးရဒါပေမဲ့ဒီဟာကိုဆိုပြောရဲရန်ကုန်မြို့မဟုတ်တဲ့ခြားမြို့ကလူဆိုရင်လေဒါကျွန်တော်နဲ့တူချင်မတူပါဒါမှမဟုတ်မင်းကလေးဆိုရင်လေဒါကျွန်တော်နဲ့တူချင်မတူပါအဲအစရှိတဲ့ဖြစ်ပေါ့နော်ဟိုဘယ်လိုပြောမလဲလူတိုင်းကဆိုပြောရဲမတူညီတဲ့ background မတူညီတဲ့ရေတံရံနေပြီးတော့မွေးလာအဲ့တော့ကျွန်တော်ထက်ချမ်းသာတဲ့လူတွေလည်းအများကြီးရှိလို့ကျွန်တော်ထက်စင်းရဲလူတွေလည်းအများကြီးရှိတယ်ကျွန်တော်ထက်ပညာတတ်တဲ့လူတွေလည်းအများကြီးရှိလို့ဟိုကျွန်တော်လောက်အခွင့်ထူးမရရှိတဲ့လူတွေလည်းအများကြီးရှိရပါတော့အဲ့တော့ကျွန်တော်ကတော့ကျွန်တော်အတွေ့အကြုံအနေဖြတ်သန်းလာတဲ့အရာတွေကိုပြောရမယ်ပြဿနာဘာလဲဆိုတော့ကျွန်တော်ပြောတဲ့ဟာကိုတသက်မထဲယူလို့မရဘူးကျွန်တော်ကအရှင်းရနေပြီးတော့ပဲလမ်းကြောင်းတစ်ခုဥဆောင်ပြီးတော့တွားပြတယ်ပြီးတော့ဟိုလူငယ်တွေကို lead by example ပေါ့ကျွန်တော်ဒီလိုအခြေအနေမျိုးဖြစ်တဲ့အခါမှာဒီလိုမျိုးတွေလုပ်တယ်ဒီလိုမျိုးအတွေ့အကြုံရှိခဲ့တယ်ဆိုတော့ကျွန်တော်မှားခဲ့တဲ့အကြောင်းအရာတွေကိုကျွန်တော်ကတင်ငန်းစာတစ်ခုအနေနဲ့ပြန်ပြီးတော့မျှဝေလေးရှိတယ်ဥပမာအဖြစ်ကျွန်တော် startup လုပ်တုန်းက
တကယ်လူပေါင်းမှားခဲ့တဲ့အကြောင်းအရာမျိုးတွေကျွန်တော်ဘာကြောင့်ကြာရှုံးလဲဆိုတဲ့အကြောင်းအရာမျိုးတွေဘာလို့ဆိုတော့လူတော်တော်များအောင်မြင်တဲ့အကြောင်းပဲပြောကြည့်ကြပါဗျာဟိုပြီးတော့အောင်မြင်တဲ့အကြောင်းကြားရင်လည်းဘယ်လိုပြောဟိုပို့ပြီးတော့ဖတ်နားထောင်ရတာပို့ fee ဖြစ်တယ်ဒါပေမဲ့ကျွန်တော်ကကြာရှုံးတဲ့အကြောင်းတွေကိုပို့ပြီးတော့နားထောင်ရတာကြိုက်တယ်ဘာဖြစ်လို့လဲဆိုတော့ဒီဟာကဘယ်ဟာလုံးရင်ဘယ်လိုကြာရှုံးတတ်တယ်ဆိုတာသိတယ်ဒါပေမဲ့ဟိုလူများအောင်မြင်တဲ့ဟာလိုက်ပြီးတော့ကြည့်ရင်ဥမာကျွန်တော်လည်း Elon Musk အောင်မြင်တဲ့ဟာကြိုက်တယ်ဒါပေမဲ့ကျွန်တော် Elon Musk ဖြစ်နိုင်မှာမဟုတ်ဘူးသိရမလားအဲ့တော့သူများကြာရှုံးနေတာကိုလေ့လာရင်ကိုကဒီလိုမျိုးမဖြစ်အောင်လို့တော့ queue site လို့ရတယ်အဲ့တော့ကို့မှာကြာရှုံးနိုင်ရည်တစ်ခုနဲ့ဝါနိုင်တယ်ဒါကျွန်တော်ရည်ရွယ်ချက်ပေါ့အဲ့တော့ကျွန်တော်ရဲ့အမှားအသွေးကြောင့်လေကျွန်တော် share တာမျိုးလုပ်တယ်တကယ်လို့ကျွန်တော်ကဒီအခြေအနေရောက်လာဆိုရင်ကျွန်တော်ဘာလုပ်မလဲဆိုတော့အဲ့တော့အကုန်လုံးပဲဗျာလုပ်ငန်းကိုရအကြောင်းတွေအစအပြင်မှာဟိုပြောပြောမယ်ရည်စားထားတဲ့ကိစ္စတွေအထိအဲ့ဒီမှာကျွန်တော်ဒီမျိုးလေးဟိုလူငယ်တွေနဲ့ engagement ပုံစံမျိုးရတဲ့ digital content မျိုးလေးဖန်တီးဖြစ်တယ်ပေါ့အဲ့တော့ brand ကြောက်တဲ့ဟာကဟိုလူတိုင်းမှကျွန်တော်စောစောပြောလို့မတူဘူးရန်ကုန်မှာနေရလူလမ်းကြောက်တာပုံစံတမျိုးဖြစ်ရင်ဖြစ်မယ်။တောင်ကြီးမှာနေရလူလမ်းကြောက်တာတမျိုးဖြစ်ရင်ဖြစ်မယ်။ရန်ကုန်မှာတော့မှလူထဲမှာနေတဲ့လူလား။ဆိုတော့ပြောရင်မြောက်ကုန်မှာနေရလူလား။တိုင်တာမှာနေရလူလား။စံကြောင်းမှာနေရလူလား။အစရှိပြင်ဒါအမျိုးမျိုးပွဲတယ်။ပြီးရင်အသက်အရွယ်ဘူးမှ10နှစ်ဖြည့်ပြီးရလူလား။ဒါမှမဟုတ်တက်ကရုနောက်ဆုံးနှစ်လား။ဒါမှမဟုတ်ယောက်ျားလေးလား။မိန်းကလေးလား။ LGBT လား။ဆိုတော့အများအများကြီးရှိရပြ။အဲ့တော့ကျွန်တော်တသက်မထဲအဖြစ်မရှိဘူး။ကျွန်တော်ကလူတွေကိုလူငယ်တွေကိုဟိုဘယ်လိုပြောမလဲ။အခက်ခဲတွေကိုကိုယ်တိုင်ကြော်ဖြတ်နိုင်အောင်တခြားလူတွေရဲ့အခက်အခဲတွေကိုလေ့လာပြီးတော့ကြော်ဖြတ်နိုင်အောင်ဟိုဒါလုပ်ပြရပါတော့နော်လမ်းကြောက်ဆိုပြင်တော့အချင်းချင်းရောညာဥမာဟို Netflix ဒါအကုန်လုံးဒါလူငယ်လေးရင်းနှီးနေတာ Netflix ကြည့်တယ် Netflix ကြည့်တယ်ပေါ့နော်ဆိုတော့တကယ် actual Netflix ဒီကြည့်တဲ့အချိန်ထက်ထွေလာကြည့်ပြီးတော့ဘုံမျိုးရုပ်ရှင်ရွေးနေတဲ့အချိန်ကပို့ပြီးတော့များတယ်ပေါ့နော်ဒါလည်းဟိုဒါမျိုးဖြစ်ဘူးနဲ့တင်တယ်တင်မှာဟုတ်ပါအဲ့လိုရွေးနေအဲ့တော့ဒီနေ့ပြတဲ့မျိုးparadox of choices ပေါ့ရွေးချယ်စရာတွေအများကြီးရတယ်ဗျာအဲ့တော့ကြောင့်တော်တော်ကြီးကိုပြောမလဲဟိုလမ်းပြောင်းနေကြကျွန်တော်တို့ကျွန်တော်ငငယ်တော့ဒီလောက်မမြအောင်ဒါပေမဲ့ဒီနေ့ခင်ကပို့ပြီးများလာအဲ့တော့ကြောင့်လမ်းပြောင်းနောက်တစ်ခုက social media မှာတင်မှာ social media ကလူတိုင်းကတော့ကိုအောင်မြင်တာတွေပဲလို့လောက်တာပေါ့ဟာငါတငယ်ချင်းကတော့ဘလိုတွေဖြစ်နေပြီးငါကတော့ဘလိုမှမဖြစ်သေးဘူးလားလူတိုင်းအဲ့လိုမျိုးထုတ်တော့မပြောဘူးမယ်ချို့တွေစိတ်ထဲမှာရှိတတ်ကြတယ်ဗျာတင်မှာအဲ့တော့ဟိုဒါမျိုး parade of choices တွေများလာရဲ့ဆိုကြောင်ဘာလို့မှမသိဘူးလမ်းပြောင်းနေပဲရုပ်ရှင်ကိုကြည့်ရမှာမသိဘူးဘန်ပြောင်းအဲ့တော့တခုခုရွေးချင်လိုက်အဲ့ဒီတခုခုကိုလုံကြည့်လိုက်လုံကြည့်လိုက်လို့မရဘူးဆိုရင်တော့ဒါဟိုနောက်ဟိုကျွမ်းကျင်တဲ့ဟာတခုခုပြောင်းဒီဟာကကိုယ့်ရဲ့ list တွေကပဲထုတ်လိုက်တော့အဲ့လိုမျိုးနည်းနဲ့ပဲကျွန်တော်ဖြတ်တန်းခဲ့ရပေါ့နော်ဒါမျိုးလေးကျွန်တော်အမြဲဟိုလူငယ်တွေကိုရှင်းတယ်ဒါပေမဲ့တယောက်နဲ့တယောက်ဆိုကျွန်တော်စောစောပြောလို့ကြားရတဲ့အခြေအနေရဖြစ်တည်နေမှုရမတူတဲ့အတွက်ကြောင့်ဒါဟိုတသက်မှတ်ထဲဒီ one size fit allsolution တခုတော့မရှိဘူးပေါ့နော်အဲ့လိုမျိုးလေအဲ့ဒါလေးတော့အဟိုလောက်ပါတယ်ပြီးတော့နောက်တစ်ခုကကြတော့ဆိုတော့ပြောဟော first motivational speaker force ဟုတ်ပြီးပေးတဲ့ဟာတွေပေါ့နော်ဆိုတော့ဒါလည်းဟိုဒါဘရောက်လည်းမြင်မှုမှာအချို့တွေကြတော့ဆိုတော့ပြောတယ်ဟို motivation ဘာညာသူတို့ဘလို့စူးစမ်းခဲ့ကြအောင်ပြောရဗျာဒါပေမဲ့ကျွန်တော်တို့သူမိမဆိုရင်တော့ဟိုသူတို့မွေးထားမိတော့တော်တော်ဝမ်းနေမှာပဲလို့ထင်တယ်ဘာဖြစ်လို့ဆိုတော့သူတို့မိမတွေကျွန်တော်အထောက်ပံ့ကောင်းကောင်းပေးထားတာသူကစင်မြင့်ပေါ်မှာဘဝဆန္ဒအကြောင်းတွေပါပြောနေရပေါ့နော်တော့အဲ့တော့အဲ့ဒါကအဆင်မပြေဘူးဗျာဆိုတော့အဲ့တော့ကြောင့်ကိုကဇုံတယောက်ကိုလေးစားမယ်ဆိုရင်ဟောဇုံတယောက်ကိုလေးစားမယ်ဆိုရင်သူနဲ့ကိုရဲ့ background တူတာဆိုတော့ကြည့်တင်ကျွန်တော်ဒီ message ကိုပဲအချိန်ချင်းပြီးဘာလို့ဆိုတော့ကျွန်တော်မြန်မာနိုင်ငံမှာအရန်မှားကြဗျာကျို့ဥမာနိုင်ငံခြားမိဘပတ်စံနဲ့ကြောင်းတက်တယ်ဗျာသိရမလားဟိုပြီးတော့ပြန်လာဟိုကျွန်တော်မနာလို့ဖြစ်တာဟိုအဲ့ဒါပြောနေကျွန်တော်မနာလို့ဖြစ်တယ်ဒါပေမဲ့ကျွန်တော်မနာလို့ဖြစ်တာမဟုတ်ဘူးဘာလို့လဲဆိုတော့သူတို့လုံနိုင်တဲ့နေထားလောက်ထိကျွန်တော်ဆရာကြီးလည်းမဟုတ်ဘူးသူတို့လုံနိုင်တဲ့အနေထားထိကိုကျွန်တော်မိမပတ်စံပြူပဲနဲ့လုံနိုင်ခဲ့တယ်ဆိုတော့ဒါကိုကျွန်တော်ဂုဏ်ယူတာမဟုတ်ဘူးဒါပေမဲ့ကျွန်တော်ကကျန်တဲ့မြန်မာလူလက်သန်းသန်းလူငယ်တွေသူကလမ်းကြောင်းမှန်ကိုရအောင်လို့ကူညီပေးခြင်းတဲ့ပုံပဲဟုတ်ဟုတ်ကဲ့သူတို့နိုင်ငံခြားနေပြီးပြန်လာသူနိုင်ငံခြားကြောင်းပြန်လာတယ်ဘာစူးစားတယ်ညာစူးစားဒါပေမဲ့ဟိုဘရစစ်စားပြီးတော့တော်တော်များများလူငယ်တွေကဒါမျိုးအခွင့်အရေးမရနိုင်ကြအောင်မိမပတ်စံနဲ့အနောက်နိုင်ငံအင်ရှားရဲ့ university မှာပတ်စံအများကြီးပြီးတော့တက်နိုင်ပါလားဒါကြီးကမတွေ့ဘူးဆိုတော့အဲ့တော့ဒီလူတွေကဒီကိုပြန်လာပြီးတော့ contribution လုပ်ချင်တာအမှန်ကောင်းတယ်စိတ်တက်ကဒါပေမဲ့ဟိုစောစောပြောလူငယ်တွေစီဟို force hope တွေပေးပြီးတော့ inspiration ရခြင်းနဲ့ရည်ရွယ်ချက်နဲ့တော့မလုပ်တင်ဟုတ်တယ်သူကရည်ရွယ်ချက်ရှိရှိလုပ်တာလည်းဖြစ်ရင်ဖြစ်မှာမလုပ်တာလည်းဖြစ်ရင်ဖြစ်မှာပေါ့နော်ဒါပေမဲ့ဟိုရည်ရွယ်ချက်နဲ့မလုပ်ပင်နဲ့ကိုယ့်အကူ sharing လုပ်ချင်လို့အမျှဝေတဲ့ပုံစံတော့ဖြစ်ကောင်းဖြစ်နိုင်တယ်ကျွန်တော်ထင်ဒါပေမဲ့အဲ့ဒီလိုလုပ်တဲ့ပုံစံကလူငယ်တွေအတွက် effective မဖြစ်ဘူးကျွန်တော်အနေနဲ့ယူဆရပါတော့ဆိုတော့အဲ့ဒီအတွက်ကြောင့်ကျွန်တော်ပြခြင်းနဲ့မဟုတ်ဥမာကျွန်တော်အားကြတဲ့လူတွေရှိမယ်ဗျာ for example ကျွန်တော် Jeff Bezos အားကြမယ်ထား Amazon founder Jeff Bezos ကျွန်တော်မဖြစ်နိုင်ဘူးဒါသူက American နိုင်ငံသား American နိုင်ငံမှာလုပ်တာဗျာဆိုတော့ကျွန်တော်မြန်မာနိုင်ငံမှာဒါမျိုးလုပ်မယ်ဆိုရင်ကျွန်တော်ဒ
မဖြစ်နိုင်ဘူးအဲအဲ့လိုမျိုးပေါ့နော်အဲ့တော့ဟိုလူတိုင်းမှာမတူညီတဲ့ background မတူညီတဲ့အနေအထားမတူညီတဲ့ဒီဆိုပြပညာရည်ချင်းတွေရှိကြရဲ့ဆိုတာကိုယ့်ဘဝတလန်ကိုယ်တာရှာရှာရမယ်ဆိုတော့ဒီဟောင်းကျွန်တော်အမြဲပြောကျွန်တော်အဲအကြောင်းလာပြီးတော့ solution တောင်းတယ်ကျွန်တော်မှာခင်ဗျားတို့ solution မရှိဘာဖြစ်လို့လဲကျွန်တော်ကခင်ဗျားမဟုတ်လို့ပြီးတော့ကျွန်တော်ကလည်းခင်ဗျားနဲ့ဟိုမွေးနေလဲမတူဘူးခင်ဗျားမိသားစုနဲ့လည်းမဟုတ်ဘူးခင်ဗျားနဲ့ပညာရည်ချင်းလည်းမတူဘူးအသက်အရွယ်လည်းကွာညီမကွာမအစရှိဖြစ်ရင်အတိုင်းဝန်းလည်းမတူဘူးဗျာအဲ့တော့ကြောင့်ကိုယ်လမ်းကိုဖောက်မှာလူဆိုတာအဲ့တော့ဟိုနိုင်ငံခြားကပြန်လာပြီးတော့နိုင်ငံခြားဖဲအကြောင်းမှာဘွေးရံ motivation နဲ့ speaker ပြောနေပါလေသူတို့လိုလိုက်ပြီးတော့လုပ်နေအစင်သူတို့လိုမဖြစ်ဘူးကျင်းသေးတယ်အဲ့ဒါကျွန်တော် 100% အာမခံတယ်ဆိုတော့အဲ့တော့ဒီလိုမျိုးဟိုလမ်းမမရောက်စေဖို့အရင်ရေးကြည့်တယ်ဆိုတော့အဲ့ဒါညအောင်ကျွန်တော်လူငယ်တွေကိုအများကြီးထားဟိုပြောင်းလဲပေးနိုင်တဲ့ content တွေဖန်တီးပေးတယ်နောက်ဟို charge နေတဲ့ဟာတွေကကျွန်တော် TV program တွေမှာလည်း TV host လုပ်ရင်းနဲ့ဒီလို educational side နဲ့ content မျိုးတွေပြောရပေါ့ကျွန်တော်အနေနဲ့ဟိုတိုင်းရိုက်ပြောရတာဘာဖြစ်လို့လဲဆိုတော့ဒီကျွန်တော်မြန်မာ culture ရထိုင်းရဲ့ပြောတာကပို့ပြီးတော့တည်ရောက်မှုရှိတယ်လူတွေတော့ပို့ပြီးတော့မြင်စေနိုင်တယ်လို့ကျွန်တော်ထင်လို့ပဲဟုတ်ကဲ့ဟုတ်ပါဆိုတော့အဲ့ဒါမျိုးလေးပါကျေးဇူးပါဟုတ်ကဲ့ဟိုပါပေါ့အဲ့တော့ဒီအခုစာအုပ်အကြောင်းလေးနည်းနည်းကျွန်တော်ဟိုပါဖြစ်နေခြင်းတယ်ပေါ့ဒီဒီ 21st century Burmese guy ဆိုတော့ဒီဟာကိုရေးဖို့အတွက်ကလို inspiration ရရတယ်ပေါ့နော်စာအုပ်ကိုကျွန်တော်ပြောချင်တာဒီခက်ပါဗျာဟိုတော်တော်များများစာရေးဖို့လူငယ်တွေပေါ့เนาะကျွန်တော်တို့လူငယ်တွေဆိုရင်စာရေးဖို့ဆိုတာဟိုဟို chat ကိုအဲ့လိုမျိုးပေါ့အာ creation လုပ်တဲ့နေရာမှာထားပါတော့ video creation တို့ဒီဥပမာ Facebook တို့ YouTube တို့သုံးတာများလာကြတော့လေအာဒီ digital content create လုပ်တာများကြတယ်ပေါ့เนาะအဲ့အဲ့မှာမှဟိုဟိုဝင်းကဘာဖြစ်လို့ဒီ traditional media တို့ပြောလို့ရတယ်စာရေးဖို့သုံးဖြတ်တာလေပေါ့အဲ့ဒီချိန်တော့ဆိုကျွန်တော်တင်တယ်2019လောက်ပဲရှိအောင်မယ်ဆိုတော့ဟုတ်အဲ့ဒီအကြောင်းလေးကျွန်တော်သိချင်ပါ Okay အထင်းကတော့ကျွန်တော်ရဲ့ဟိုကျွန်တော်ရဲ့ရည်ချက်ကပါလဲဆိုတော့ inclusive all inclusive actually all inclusive တော့မဟုတ် majority inclusive ပေါ့ဗျာဟိုလူလက်တန်းစားဆိုဆော့ပြောတဲ့ဟို elite အလွှာပိုင်းမပါဘူးအရန်ဟိုအောက်ခြေမှာဖြစ်နေတဲ့လူတွေရောမပါဘူးပေါ့နော်ဘာဖြစ်လို့လဲဆိုတော့ဟိုဒီ elite အလွှာအကြောင်းလဲကျွန်တော်မသိဘူးဟိုအောက်ခြေဘွားအနေထားလဲကျွန်တော်မသိမြန်မာနိုင်ငံမှာဒီပို့ပြီးတော့ကောင်းတဲ့လူနေမှုဘွားတန်လန်းမှုအခြေအနေရှိတဲ့လူတွေကလူလက်တန်းစားတွေဖြစ်တယ်အများအားဖြင့်ပြောတော့နော်ကျွန်တော်ဟို 100% ဖြစ်တယ်ပြောမှာအများအားဖြင့်လူလက်တန်းစားတွေဖြစ်တယ်သူတို့ကိုကျွန်တော်နောက်ဆက် level ရအောင်ပို့ပြီးခြင်းအပြင်သူတို့ရဲ့ပုံဝင်ခြင်းမှာတည်ရောက်မှုတွေအများကြီးဖြစ်စေနိုင်မယ်လို့လည်းယုံကြည်ရတယ်။ဒါပေမဲ့ကျွန်တော်စော့အများတိုင်းပြောလို့ပဲလူတိုင်းကမတူညီတဲ့အသက်အရွယ်မတူညီတဲ့ပညာရေးမတူညီတဲ့အတိုင်းအဝိုင်းမတူညီတဲ့ရေခံပြေခံတွေမှာနေတာ။ပြီးတော့ပူဆိုးတာမတူညီတဲ့လေ့လာသင်ယူမှုပုံစံမျိုးတွေရှိတယ်။တချို့တွေကျွန်တော်လည်း online class video နဲ့ဒီ online class ကြီးအပတ်စဉ်လုပ်တာမျိုးရှိတယ်။ That's good ။ဒါပေမဲ့တချို့တွေကြတော့စော့ပြောတဲ့ဟို limited internet ပြရတဲ့လူမျိုးရှိတယ်။တချို့တွေက wifi မရှိတဲ့လူတွေရှိတယ်။တချို့တွေကြတော့စော့ပြောတဲ့ပုံနဲ့ကြည့်ရတော့တိတ်ပြီးတော့သဘောမကျတဲ့လူရှိတယ်။သူချို့ကဗီဒီယိုကြည့်ပြီးတော့စာသင်ရတော့သဘောမကျတဲ့လူရှိတယ်။အဲ့တော့ channel တွေကအများကြီးကျွန်တော်ဖွင့်ရမယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်ရည်ရွယ်ချက်ကလူပေါင်းများစွာကိုတည်ရောက်မှုတွေ positive တည်ရောက်မှုတွေဖြစ်စေခြင်းရည်ရွယ်ချက်ပဲ။အဲ့တော့အဲ့ဒီအတွက်ကြောင့်စာအုပ်ကတော့ကျွန်တော်ရဲ့ဒီဒီ theory of chain ထဲမှာပါဝင်တဲ့ channel တွေတခုပေါ့နော်။အဲ့ဒီအတွက်ကြောင့်ကျွန်တော်အနေနဲ့ဟိုစာအုပ်ကလည်းပုံပြီးတော့တည်ရောက်မှုတွေအများကြီးဖြစ်စေနိုင်မယ်ဆိုတော့ညှော်လင့်ချက်တခုနဲ့ထုတ်ဖြစ်ခဲ့တာ။ဒါပေမဲ့ဟိုဘယ်လိုပြောမလဲမမျှော်လင့်တာတကူကတော့ကျွန်တော်တို့အားပေးရလူအများကြီးရှိနေတယ်ဆိုတော့ပို့ပြီးတော့ပြည်လိုက်ရတယ်ကြာဆိုတော့အဲ့ဒါကတော့ဝမ်းသာမှုပြီးပြီးတခုဖြစ်တာပေါ့နော်ဟုတ်ကဲ့ဟုတ်အဲ့တော့ဒီဒီဒီစာအုပ်အကြောင်းပေါ့နော်ဒီ 21st century Burmese guy ဆိုတော့ဟိုဒါကဟိုကိုဟိုဘယ်လိုခေါ်မလဲကိုဝင်းကိုကကိုဟိုပုံမှာကိုအခြေခံပြီးတော့ရေးထားတာဒါမှမဟုတ်အဲ့လိုမျိုးအာ research တွေပါဘယ်လိုလုပ်ဖြစ်တယ်မသိဘူးအဲ့ဒါတော့တချို့ဒီ articles တွေကတော့ research လုပ်တာမျိုးပါပေါ့ဥပမာ climate change နဲ့ပတ်သက်တာတွေ environment နဲ့ပတ်သက်တဲ့အကြောင်းအရာတွေပေါ့နော် internet ပေါ် references တွေကရှိတယ်။တချို့ကကြတော့လေကျွန်တော်အဖြစ်ပြက်ကနေပြီးတော့ပြန်ပြီးတော့ကျွန်တော်ရှုထောင့်ရင်သုံးသက်တာရှိတယ်ပေါ့။ဒါပေမဲ့ကျွန်တော်အဲ့ဒါ second edition လောက်ရိုက်ကောင်းတာစဉ်းစားပါဘူးလို့လဲဆိုအခုဒီကျွန်တော် 2019 ကသုံးသက်ထားတဲ့အကြောင်းအရာတွေတချို့ဟာတွေ modify လုပ်ဖို့ပဲကျွန်တော်အမြင်လို့နော်။ဆိုတော့ဟိုအဲ20ရာစုဆိုတဲ့ဟာလေကျွန်တော်ဘာကြောင့်အမိပေးဖြစ်လဲဆိုတော့ဟိုပွင့်လင်းပြောရင်ကျွန်တော်က27ရာစုအကွေးခေါ်ရလူလိုနေတယ်ဗျာဟိုတော်တော်များများကကျွန်တော်တို့ဘယ်လိုပြောလဲဟိုဘယ်လိုပြောလဲအရင်ခေတ်အရင်ခေတ်ဆိုတာဟိုလွန်ခဲ့တဲ့အနှစ်30လောက်အကွေးခေါ်ရ40လောက်အကွေးခေါ်မျိုးတွေနဲ့ညဝေနေတဲ့လူတွေရှိသလိုလူလက်တန်းစားတဲ့အခက်အခဲဖြစ်စေနိုင်လောက်တဲ့အကြောင်းအရာတွေပဲ force motivation နဲ့ပြီးနေတဲ့လူတွေရှိရအဲ့တော့ကျွန်တော်က27ရာစုမှာတကယ်
jongkan lu siapa biro amin jenis ni ada tu, nasib dia tu sebab dia tu jono kayu tu jualai dah, no, so air kunci ni biro ini mana tu gaya, ini century ni mana tu gaya ha, bahalai suruh dia, jono di ni kemana global tuan itu jadi, main penai ni mana ni leh suruh, ini macam main penai mana ni leh suruh, ini macam so biro ini nasib dia tu mana, so biro umah main tangji mana ni leh, yang gua lalu lalu ya, for example. For example, ini adalah kubik galau, macam tu, jual yang ada work from home ni baik. Lalu, sahaja itu kata orang ini macam ni, macam cenderung jual, lama galau ni ni apa macam hari ni, pemain pertama, sebab dia, yang kedua adalah senarai benar ni mana dia tu, tahu sendiri. Oh, mesti kau awam yang jenah, cuma jenah, macam gua lau lah. Elu ni tahan ni, ye cenderung kesi dia sendiri. Oh, tercium lalu dia lo, cuaca ni ni lo siapa, no? Oh, lalu tu tu memang ni apa, macam ye cenderung dia sendiri, memang macam. Ye jina mana ni, tawai mana ni, tangji mana ni, ni online buat sendiri lah dia. Ni online buat ni, lalu dia online buat untuk siapa? Jono, jono media banyak tu, pobi alu remote working ni, bukan? Jono lu guna banyak, yang kau malay tu tau tau, kesal lah jono. Media banyak design, digital marketing, translation, online class tu ni alu dia tema. Tapi mahu sebab ni, oh. Local video production, umat ini sebagai general yang gua ada, dan terwey di kiri bukan tuan, dan memeh sebagai terwey yang video production tengok MS ini terwey ni juga lalu ya, biar terwey yang laba itu kebahu piajin atau yangjin lah, okay, di tiang ni terus ni memeh tak kebahu muka lalu ya, esai sih dia mohon, so dari yang seperti yang zuma, terus ni terus ni, pelar yang jangan wajib ya, so dah mula general yang pawai je mah, mien mulu le, biar sebagai lulu di Pengsan tenen tu ini naik mulu. Apabila zat tahap keu, jenaruh nangan tu aku, jenaruh udiau cek, awam mulu tu, yang aku izin ni cawang apa tu? Bawa ini mah luri apa ni jah? Tapi macam, air luri apa ni jah? Hari ya, pada so, Facebook segala orang apa macam so, no, siapa yang kanjau di bawah, siapa yang kanjau di jah ni mah? Kalau mahu perspektifkan depan ni, tapi macam, jenaruh ah, kau yang kau ni tu dah cina so. Kau siapa kan juga mahu lepas biro di tuh kau log chat halumiau. Jono ni all inclusive ni ni, kerana kau yang community dia mahu share dulu bawa diharu kami tu nyawa itu tu ada. So leh tu jauh dah. Jono ni ni di luaran ni nahl ni luaran ni lazim ni ni jauh mahu dulu. Jono ni ni open di posong harap. No dia ni tu ni le nauta punya semin ni haru tuh kau ni surf lani ni ni lekang charo. Lina bu sih ya, puan ni mana ni le, kan? Tuan biar Lina ni melu tinai. Bapak tu, lux mana ye mian pun yudu dapu, yang ye jibar. Kau ni dia ada tuan ni lo, kau bawa ni jam, kau biar macam kau, kau bawa ni jam macam kau sini, kau tu dah le, lekang. So ada tu jangan jangan, kau biar kau ni di community, kau biar kau ni nangan kau di sapa tu ya, di social inclusive ka, yang ye jibar. Jangan jangan apa mager aye le sih, macam jangan sulam, macam biar, kau dekai kau siari le beri mah, nale ni le, ti. Pinjai sini, kau kau kau, ego mien biro, siayi pinjai biro, kan ramai dah mahu sini macam dia macam tu. Nada lain macam apa? Orang ni bawa sahaja, ye biro, dunia ini nama leh juga. Sahaja English leh juga. Tapi aku kat kiri sekalung, nenek sekalung ni pak. Tapi macam tu macam apa? Tapi macam, mahu siayi dah itu apa? Tapi macam apa? Oh, jangan lalu kan kau jenis ni macam ni juga. Ni mana ni macam, tanah cium juga sih, luye tanah cium juga sih. Di luar itu, bukan orang ni bawa tersenyum mien biro, luang ni apa? ผมว่าเดี๋ยวพี่เอาเนี่ยไปนะใช่ป่ะไอ้เราพูดว่าจะโน้ตสาวเลยชอบพูดรู้เลยโอ้ออนไลน์คลาสเลยเราพูดรู้เลยวิดีโอนี้เนี่ยเต็มหมดเลยรู้เลยสารนี้เนี่ยเลยเต็มหมดรู้เลยยังโน้ตจะโน้ตเฟซบุ๊กเพจมาสุดความมีเรื่องวิดีโอออนไลน์แบบนี้นะโอ้นั่นท่องสกูเสร็จแล้วอ่ะเพราะว่าจะโน้ตวิดีโอครีดอ่ะวิดีโอเวลล์เนี่ยจริงๆนะแม่ไอ้มาพัฒนาต่างๆเลยสุดโต๊ะก็มีวิดีโอไม่จริงไม่จริงก็ความรู้เลยสุดบูมไอ้ที่ด้าน
င်းဟာတာနဲ့ဆိုပေးရကြည့်ဟာတာအောင်လူရပူမကြည့်ပါဘူး right ဆိုတော့နောက်ပိုင်းမှာကျွန်တော်digital content ကိုလည်းအားလုံး access လုပ်လို့ရအောင်လို့ကျွန်တော်စာနဲ့ခြေပြီးတော့ education တွေပေးတာရှိတယ် video နဲ့လုပ်တဲ့ဟာမျိုးလည်းရှိအစုံစုံပေါ့ဒါတိလားဆိုတော့နောက်ပိုင်းကျွန်တော်နားလဲသွားတာလူတန်းတော့ဟိုဘဝခံယူချက်ချင်းကတော့မတူဘူးပေါ့နော်ကျွန်တော်ဒါပြောနေတယ်ဆိုတော့လည်းကျွန်တော်ရဲ့ခံယူချက်ကထားအောင်မှန်တယ်ဆိုပြီးတော့လုပ်နေတယ်တော့ကြောင်းဖြစ်မယ်ဒါပေမဲ့ကျွန်တော်နဲ့မတူညီတဲ့ခံယူချက်ရှိရလူလည်းရှိဘူးဒါပေမဲ့ဟိုဆိုလိုချင်တာအကုန်လုံးလူတန်းပါဝင်ပြီးတော့လူတန်းတိုးတက်ဖို့အတွက်အရင်ရေးကြည့်တယ်ဆိုတာတော့ကျွန်တော်ခံယူထားတယ်ဘာဖြစ်လို့လဲဆိုတော့ဟို at the end of our life ပေါ့ကျွန်တော်တို့ဘဝကြီးပြီးဆုံးသွားတဲ့ခါကျရင်ကျွန်တော်တို့ချမ်းသာတဲ့ဟာတွေအကုန်လုံးလည်းထားခဲ့ရမှာပဲပြရမှာကျွန်တော်တို့ဘလောက်နာမည်ကြီးတဲ့ဘာညာတွေအကုန်လုံးလည်းထားခဲ့ရမှာဒါပေမဲ့ကျွန်တော်တို့ထားခဲ့တဲ့အခါမှာ
ကျွန်တော်တို့တော့မကြည့်ရွေးဘူးဗျာဒီလားအဲ့တော့ကျွန်တော်လာပြီးတော့ဝေဖန်နေတာလေကျွန်တော်တာကို take it personally use ရမှာလို့ခံစားနိုင်ရတယ်ဗျာအဲ့တော့အဲ့ဒီပြီးကိုပါတယ်မှာလဲလို့တော့မရဘူးပေါ့နော်ဆိုတော့အဲ့လားလေးပါဟုတ်ဟိုအခုဟိုစာအုပ်ကိုဖတ်တော့လေဒီစာအုပ်ကကျွန်တော်ဖတ်တော့လေဘယ်လိုပြောရမလဲဟိုကောင်းတယ်ပေါ့နော်ကျွန်တော်အမြင်နဲ့ဟာ market ထဲမှာဒီလိုမျိုးစာအုပ်ရှိရယ်ဆိုတာ
ခံယူရပါတော့သူကြတော့ဟိုဘယ်လိုပြောဒါကြီးကျွန်တော်ကဟိုဘယ်လိုပြောလဲဟို like စာအုပ်အထားသူလေးလိုအပ်ချက်ရှိတာတော့ဒါလေးကအဝေဖန်တာတော့ဘယ်လိုပြောအနေနဲ့လိုအပ်ချက်ရှိပါကျွန်တော်ကိုယ်တိုင်လည်းစိတ်တိုင်းမကြခဲ့ဘူးပေါ့နော်အဲအဲ့ဒါလေးကတော့ဟောဟုတ်ကင်ကနောက်ခါပြန်ပြီးတော့ improve လုပ်ရမယ်ဆိုပြီးတော့ဒုတိယစာအုပ်ဖြစ်တဲ့ one day တနည်းနည်းမှာတော့လေဒါအဲ့မှာတော့ကျွန်တော်အများကြီး improve လုပ်ထားရပေါ့နော်အဲအဲ့တော့ဟိုဝေဖန်တာကတော့လူရဲ့တဘာဝဖြစ်တဲ့အတွက်မိဘူးမှဝေဖန်ခြင်းကိုကင်းလို့မဟုတ်အဲ့တော့ကျွန်တော်ဝေဖန်မှုရရှိတယ်ဒါပေမဲ့ဘာဖြစ်လို့ကျွန်တော်မှဟိုဒီတိကျတဲ့ဒီတေချာတဲ့ဒီဆော့ပြောရဲ mission တစ်ခုရှိတယ်ကျွန်တော်ဘာကြောင့်ဒီစာအုပ်ထုတ်တာလဲဆော့ပြောရဲဟိုဆရာကြီးတွေကိုဆရာကြီးပြန်ပြီးလုပ်ချင်လို့မဟုတ်ဘူးပြန်ဆရာကြီးတွေဆရာကြီးပြန်ပြီးလုပ်ချင်လဲဟိုမလုပ်လဲမလုပ်ရဲပါဘူးဘာဖြစ်လို့လဲဆိုတော့ကျွန်တော်ကဆရာကြီးမှမဟုတ်ဘူးဒါပြန်ပါဒါပေမဲ့ကျွန်တော်ဆရာကြီးမဟုတ်ပေမဲ့ဟိုကျွန်တော်တော့ဟိုဟိုအခွင့်ထူးခံရတဲ့လူကမြန်မာနိုင်ငံမှာတပိုးတွေ့တယ်အဲဒီကကျွန်တော်ဆရာကြီးမဟုတ်ပေမဲ့အောက်ဆုံး level ရဲ့လူလည်းမဟုတ်ပါဘူးအဲဒီကြောင့်ကျွန်တော်ထက်အခွင့်ထူးခံရတဲ့လူတွေကိုပြန်ပြီးတော့ဆွဲဖို့အကူအညီလိုတယ်တော့ဒီအခုညီပေးတဲ့အောက်ကလူတွေကိုဆွဲပြီးတော့အကူအညီပေးဖို့လိုတဲ့အရာမျိုးပါတကယ် high level ဆရာကြီးတွေဖတ်တဲ့အခါမှာတော့ဒါကြီးက high level ဆရာကြီးတွေတော့ကတော့သူငယ်တန်းစာတစ်ခုအနေနဲ့လည်းဖြစ်နိုင်တယ်ဒါပေမဲ့ကိစ္စမရှိဘူးလေသူတို့ကျွန်တော်မကြိုက်ဘူးဆိုတော့ဒါကျွန်တော်ကဆွဲပြီးကျွန်တော်ကူညီပေးနေတဲ့လူတွေကတကယ်ကို under privileged လူငယ်တွေဖြစ်တယ်လူလက်သန်းသားလူငယ်တွေဖြစ်တယ်မြန်မာနိုင်ငံလူလက်သန်းသားလူငယ်တွေဖြစ်တယ်သူတို့တော့တည်ရောက်မှုတစ်ခုရှိတယ်သူတို့ကောင်းသွားတယ်ဆိုရင်တော့ okay ကျွန်တော်ကြည့်ရတယ်ဘာလို့လဲဆိုတော့ကျွန်တော်ဆရာကြီးတွေကိုပြောင်းလဲပေးဖို့မလိုဘူးထင်တယ်ဘာလို့လဲဆိုတော့ကျွန်တော်သူတို့လိုဆရာကြီးမဟုတ်တဲ့အတွက်ကြောင့်ကျွန်တော်က change maker တယောက်အရင်ဖြစ်ချင်တယ်ဆိုတော့အဲ့လိုမျိုးပဲခံယူတယ်ပေါ့နော်အဲ့ဒါကြီးတော့ရှိတယ်ထင်တယ်အဲ့တော့တင်တော်ချိုးတယ်ပြောကြအာဒီကမင်းအောင်ဟိုဖတ်တဲ့ဟာကဟိုမျိုးဆရာကြီးတွေလည်းမပါပါဘူးဘာညာပြောလို့ရှိတယ်ဘွာတိရအဲ့လိုပေါ်တင်ဘာညာဝေဖန်တဲ့လူတွေရှိတယ်ဒါပေမဲ့ဟိုလိုချိုးပါလေ Facebook group တွေပါဝေဖန်တဲ့လူတွေရှိတယ်ဒါပေမဲ့အဲ့ကနေပြီးတော့ကျွန်တော်လေ့လာလိုက်တဲ့ lesson ကိုပါပါလဲဆိုတော့မင်းပါလို့လို့ဝေဖန်မဲ့လူတွေရှိနေပါပဲဒါပေမဲ့မင်းသွားကျင်တဲ့ခီမန်းချက်ပြတ်သားနေသူတွေကတော့မင်းနေနဲ့ထိခိုက်နေတာမျိုးရှိနေတာဟုတ်ဒါကျွန်တော် being the best seller ဖြစ်ခြင်းနဲ့ဝေဖန်မှုဖြစ်ခြင်းစုံလင်းအချိန်မှာကျွန်တော်နားလည်လိုက်တဲ့အကြီးဆုံးဘွားတင်ကစားပဲအဲ့ဒါကိုကျွန်တော်ဘာလဲမှလေလို့မရအောင်ဟုတ်ကဲ့ဒီဟန်ကောင်းပါဟိုကိုဝင်းပြောတာလေအဲဟုတ်ကဲ့အဲ့တော့ဟိုဟာပေါ့ကျွန်တော်ဒီထဲမှာပေါ့လေဟိုဒီနဲ့ဟိုဒီလူငယ်တွေကိုကျွန်တော်ကိုဝင်းကုနာပြောသွားတဲ့မှာပိုကောင်းတဲ့အဲကိုသေးသွားတဲ့အချိန်မှာပိုကောင်းတဲ့ဒီဘာကြီးချန်ခဲ့ခြင်းလဲဆိုတော့ကျွန်တော်ထင်တာအဲလက်တွေ့မှာပေါ့နော်ကျွန်တော်တို့ next generation ပေါ့ဒီ gen alpha တွေအတွက်ကျွန်တော်တို့အဓိကလုပ်ရမယ့်အလုပ်ကကျွန်တော်ထင်တာတော့ဒီပတ်ဝန်းကျင်တဘာဝပတ်ဝန်းကျင်နဲ့ပတ်သက်တဲ့ကိစ္စလို့ထင်တယ်ပေါ့ဟုတ်အကိုအနေနဲ့ရောဘယ်လိုမြင်လဲဒါတစ်ကဘာလုံးအနေနဲ့ပြောရမှာနော်ကျွန်တော်ဒါနိုင်ငံရေးတော့မဟုတ်ဘူးပေါ့ဒါပေမဲ့ကျွန်တော်ဒီမြန်မာပြည်လက်ရှိဖြစ်နေတဲ့အခြေအနေတွေကိုကျွန်တော်ပြောတာတော့မဟုတ်ဒါပေမဲ့တက္ကပါလုံးနေနဲ့ကြည့်မယ်ဆိုရင်တော့အဲ့ဒါကနံပါတ်1ဟိုကျွန်တော်အမြင်ပေါ့နော် issue ဖြစ်တယ်လို့မြင်တယ်ဟုတ်အဲ့ဒါအနေနဲ့ကိုဝင်းကဘယ်လိုသဘောတူတာဒါမှမဟုတ်တခြားအရေးကြီးတဲ့အဲ issue ရှိရလို့ဟိုမြင်သလားခင်ဗျဟုတ်ဟုတ်ကဲ့ဟုတ်ကျွန်တော်တို့အခုလက်ရှိနေနေတဲ့ပေါ့2021ကာလမှာဒီကမ္ဘာလုံးအတိုင်းအတာနဲ့ဆိုရင်ကျွန်တော်အများကြီးကောင်းတဲ့ဒီဘဝကိုရောက်နေပြီလား။ဒါကျွန်တော်တို့ဒါရှေးခေတ်တွေနဲ့ဆိုင်တုံးကကမ္ဘာသမိုင်းလူသားသမိုင်းမှာအကောင်းဆုံးနေထားပဲ။ဆိုတော့အဲ့ဒါမင်းအင်အားကုန်ဖွင့်လို့ရတယ်။ဟုတ်။ဆိုတော့ပြီးတော့မင်းဆော့ပြောတဲ့ဟို communicate လုပ်ချင်တာဘူးကျွန်တော်တို့ဒါ online broadcasting communicate လုပ်ရတယ်။သတင်းကြည့်ချင်တာအရင်တော့ TV သတင်းစောင့်ကြည့်နေကြတာပေါ့။ Facebook တန်းပို့လိုက်တာရတယ်။နေရတငယ်ချင်းဝေလွှဲမလား။အရင်ခေတ်တော့ဒါwave planning ပါညာအစားရှိဖြင့်ရရင်လည်းတွေ့လို့ရတယ်ပြီးရင်ဆွဲပြတဲ့ကျမ်းမြ life expectancy လူကြောက်ရဲ့တန်လူတန်ကျွန်တော်တို့တမိုင်းလျှောက်တော့အခုကျွန်တော်လက်ရှိကာလအမြင်ဆုံးတနိုင်နဲ့တနိုင်ငယ်ဟုတ်ကဲ့တော့ကွာကြတယ်တမိုင်းငယ်လျှောက်80ဝန်းကျင်ပေါ့နော်60 90ဝန်းကျင်ရှိတယ်ဆိုတော့တမိုင်းလျှောက်မှာဆိုတော့အများဆုံးနေတယ်ကြာဆိုတော့ဒါပေမဲ့ဘာကဟိုကျွန်တော်တို့ negative impact တွေဖြစ်လာတယ်ကျွန်တော်တို့ဒီလောက်ကောင်းမွန်တဲ့လူအဖွဲ့အစည်းအတိုင်းအတိုင်းမှာနေပြီမဲ့ကျွန်တော်တို့ဒုတိယမိုင်းတစ်ချောင်းမှာမဖြစ်ဘူးတဲ့အရာမျိုးဖြစ်လာတော့မကြောက်ဘူးဆိုပြရာဒီဥတုတွေအလွန်မင်းပူပြင်းလာတယ်ပလတ်စတစ်တွေအရင်များလာတယ်ပြီးတော့ဆော့ပြောတယ်ဥမာကျွန်တော်တို့ဘိုးဘေးတွေဖြစ်ကြဘိုးဘေးတို့အဖေမေဖြစ်တာကျွန်တော်စု30ဝန်းကျင်ထဲမှာရောက်နေပြီဆိုကျွန်တော်ဘယ်လောက်ကြိုးစားတာကျွန်တော်အခုချိန်အိမ်တလုံးကားစီးမပိုင်ဘူးဟုတ်ပါတယ်ခင်ဗျဒီခေတ်တော့အိမ်လုံးကားစီးရတာ25 30လောက်သူကလည်းသူပိုင်ပြီဟိုအရင်ကြိုးစားလူတော့မဟုတ်ဘူးတော့သူကလည်းသူ normal ပဲဟိုအလုံးလုံးတဲ့လူဆိုပိုင်မှာဒါကျွန်တော်ဆိုရှယ်အီကော်နမစ်ဆစ်တူရှင်เนี่ยပြောင်းလာပြီ။နောက်တစ်ခုအနေနဲ့အမေရိကန်မှာဆိုရင်ဒါအရင်တော့ဒါသူတို့နိုင်ငံကအမေရိကန်ဒရင်းဆိုပြီးတော့နာမည်ကြီးတယ်။ဒါပေမဲ့အခုသူတို့စီမှာဆိုရင်လူတန်းကွာချောင်းမှာတော်တော်များလာပြီ။ပြန်မှာဥမာ
ဟိုဘာလဲဥစဉ်ငယ်တုန်းတော့နိုင်ငံရဲ့ကျွေးဝါးချမ်းသာမှုကိုထိပ်ပိုင်း 0.1% လို့လူကြီးကပိုင်းဆိုင်နေဆိုပြီးတော့အဆက်တန်းတစ်ခုမှာပေါ်ပြတာအဲ့လိုမျိုးပေါ့နော်ချမ်းသာလူရဲ့ပုံပြချမ်းသာစီးရင်တဲ့လူရဲ့ပုံပြစီးရင်စီးရင်အဲ့တော့လူတမိုင်းမှာမဖြစ်ဘူးတဲ့ဒီလိုစီးရင်ချမ်းသာကပ်ကြီးကပုံပြကြီးလာမြန်မာနိုင်ငံမှာတော့အတိအကျထိတာတော့မရှိဘူးဒါပေမဲ့ဟိုဘယ်လိုပြော
င်အာနာပါဝါနဲ့အသုံးပြုပြီးတော့စီးပွားရှာနေတဲ့လူတွေနဲ့မလုကင်းတဲ့အရာတွေပဲဗျာဒါကကျွန်တော်နိုင်ငံကြီးလေးပြောမှာမဟုတ်ပုတ်ခတ်ယူပြောမှာမဟုတ်ဘာပဲအမှန်ပြားပဲဗျာသိလားမြန်မာနိုင်ငံတည်းဟိုမင်းဘယ်လောက်ကြိုးစားမလဲကြိုးစားလဲ level တစ်ခုမှာပွားပြီးတက်သွားပါပဲအဲဒါမဲ့အဲ့တော့ level တစ်ခုသွားတဲ့ဒါလည်းကျွန်တော်မဖြေရှင်းနိုင်တဲ့ကိစ္စဗျာဟိုဒါမဲ့ကျွန်တော်ဆိုလဲကြိုးစားလဲ level တစ်ခုမှာပွားပြီးတက်သွားမှာဒါမဲ့ကျွန်တော်တယောက် level တစ်ခုမှာပွားပြီးတက်တာနဲ့ဆိုင်လူ100ယောက်လောက်လူလက်သန်းစားတွေက100ယောက်လောက်ဒီအနေထားကြီးရောက်လာတယ်ဆိုလေဒါမှစိုးပြားရဲ့ကျွန်တော်ရည်ရွယ်ချက်ကလေးသိမှာကျွန်တော်အနေနဲ့ကျွန်တော်ကို follow လုပ်လို့ကျွန်တော်ရဲ့ဘဘွားဘွားကျူစားလို့ billionaire ဖြစ်သွားမယ်လေကျွန်တော်အားမခံနိုင်ဘူးဗျာဒါပေမဲ့စိုးလို့ဂျင်းနာပါလဲဆိုတော့ကျွန်တော်တော်တော်ကြီးကိုလွဲနေတယ်ပျက်စီးနေတယ်စနစ်ကြီးတစ်ခုထဲမှာကြီးပြင်းနေရ economic social economic စနစ်ကြီးတစ်ခုထဲမှာကြီးပြင်းနေရတယ်ဟုတ်ပါဘူးချမ်းသာလူတွေပူပွဲချမ်းသာအခုကျွန်တော်တို့ဒါကဗျာလုပ်ငန်းတစ်ခုစမယ်ဒါဘာဘယ်လုံငန်းစားနိုင်စားနိုင်လဲဆိုတော့ဟိုစိန်ခေါ်ပြီးတော့ပြောတာမဟုတ်ဘူးတင်ပါတယ်ဟိုကိုစားနိုင်တယ်ဥမာစားတော့ဆိုင်လေးတခုဖွင့်တာโอเคမင်းစားတော့ဆိုင်ဖွင့်တယ်အဲမင်းစားတော့ဆိုင်ပြီးနားမှာနာမည်ကြီးရဲ့လူအတိုင်းဝိုင်းကြီးရဲ့လူကနေစင်မင်းအောင်မြင်လာတယ်ညာမင်းလိုပုံစံသူပူတော့လိုက်ဖွင့်လိုက်မယ်ပြီးမင်းတစ်ဈေးလျှော့လိုက်မယ်ဒစကောင့်ပေးလိုက်အဲ့တော့မင်းဘာလုပ်နိုင်လဲဟုတ်ပါဘာလုပ်နိုင်ဦးလေတင်ပါဟိုကိုကိုစီကားဆက်မမရဘူးကြာရင်ကိုဟိုမျိုးဖြစ်တော့example တခုညာဒီလားဟုတ်ကဲ့ဒါမျိုးတွေကျွန်တော် local မှာဆိုတဲ့ဒါဥမာဒီပညာကုမ္ပဏီကြီးတင်မလားဟိုအိမ်ကနေပြီးတော့သစင်ဒါဖုန်းနဲ့ဟိုပြီးတော့တက်စီငှားလို့ရတယ်အစားစားသာပို့လို့ရတယ်အဲဒါဆိုလဲဒါပြိုင်ဆိုင်မှုကတော်တော်ကြီးတယ်ဒါအာဆီယံနေထား region နဲ့နေထားနိုင်ပြိုင်တာအဲသူတို့နဲ့ရှင်မဲ့ဆိုရင်မြန်မာလုပ်ငန်းတွေကမတိုးနိုင်ဗျာဘာလို့လဲဆိုတော့ပြောတယ် match နဲ့ဟုတ်ကဲ့ဒါကျွန်တော်တို့က capitalist society မှာနေနေတာဆိုတော့ဝင်များရငွေသွားတာတော့ဟိုဘယ်လိုပြောတော့လည်းမကြိုက်ဘူးပေါ့အကြိုက်တယ်မကြိုက်ဘူးတော့မဟုတ်ဘူးเนาะဒါပြင်လို့ဟိုပိုကောင်းအောင်လုပ်လို့ရတယ်ပေါ့เนาะပိုကောင်းအောင်ကျွန်တော်တို့ဟိုလုပ်လို့ရတယ်ဒီဟာကြီးတိုင်းသွားเสียမှာမလိုဘူးပေါ့เนาะဒီစနစ်ကိုမကောင်းလည်းပြောရမှာမဟုတ်ကောင်းတယ်လည်းပြောရမှာမဟုတ်ဘူး I'm just saying that we can do better ပေါ့เนาะဟိုဟုတ်တယ်အဲ့တော့ဟိုလိုအပ်တဲ့ဆိုပြဟို institution တွေရဲ့ဆောင်ရွက်မှု policy တွေရဲ့ဆောင်ရွက်မှုတွေတော့လိုအပ်တာပေါ့ဗျာတင်မလားတော့ဒါနဲ့ဘယ်လိုကျွန်တော်လုံနိုင်တဲ့အပိုင်းကြီးလည်းမဟုတ်ဘူးလောလောဆယ်မြန်မာနိုင်ငံနေထားနေတဲ့လူတရချင်းချင်းဘလို့မှပြင်လို့မရနိုင်ဘူးเนาะအဲ့တော့ကိုပြင်လို့မရနိုင်တာလေကျွန်တော်ကအစိမ့်ညစ်ခံတဲ့အစားဒီ capitalist ကလည်းအရင်တော့ဒီ capitalist ကအကောင့်နေဆိုပြောတယ်ဟိုငွေရှင်ကြီးရှင်ဖြစ်အောင်လို့ဒါအားလုံးဆောင်ရွက်နေကြဒါပေမဲ့ဒီ capitalist က evolution ဖြစ်နေပြီးတော့ဆိုပြောတယ်ဟိုပြောပြောအစိတ်တင့်လာတာပေါ့လူအတိုင်းဝိုင်းဥပမာဖြင့် cancer ရောမှာဆိုရင် stage 1 cancer stage 2 cancer ကိုစောတင်ရပါလေဥလို့ရတယ်အဲ့မဲ့ကင်ဆာရောဂါရောပြင်ပါလို့ကင်ဆာဈေးပညာမှာအဲ့လိုတော်တော်များများပြောလို့မရှိ state 4 cancer နဲ့တည်ရလို့ပြောလို့ရှိကင်ဆာအဆင့်လေးနဲ့တည်ရလို့ဘာဖြစ်လို့လဲဆိုတော့ကင်ဆာက evolution ဖြစ်သွားလို့ evolve ဖြစ်သွားလို့ကြောင်းလေးပေါ့လို့အဆင့်တည်းနဲ့တုံးလေးပေါ့နော်လေးရောက်တော့တည်သွားတယ်ဆိုတော့ဆိုလိုချင်တာကဘာလဲဆိုတော့ကျွန်တော်ရဲ့ capitalist လေးဆိုပြောရဲတော်တော်ကြီးကိုအလန်းပြနေတဲ့အနေအထားခုလေးကိုရောက်နေပြီကျွန်တော်နေနေစားတယ်ဆိုတော့ဟိုကဘာမှာပဲကြည့်မလားမြန်မာမှာပဲကြည့်မလားဗျာမင်းဘာလုပ်နိုင်လဲဆိုပြီးလိုက်အရင်တော့ဆိုပြီးပတ်စံ30နေဘာလုပ်လဲဒီကျွန်တော်ပတ်စံ30 350နေမင်းဘာလုပ်မလဲဟုတ်ကဲ့ we don't have any idea လားကိုလုံးလုံးအောင်မြင်နေဆိုရင်ကိုလုံးလုံးအောင်မြင်နေဆိုရင်ဆိုပြောရဲဟို capitalist တွေကဒီဘယ်လိုပြော unfair competition နေနဲ့ရှင်ပြိုင်ဖို့ဟာအသင့်ဆောင်နေဟုတ်ပါ local တွေမှာပဲပြောနော် local တွေမှာပြောတာအဲ့တော့ဒီလိုမျိုးတွေကကျွန်တော် capitalist အနေထားထဲမှာရှိတယ်အဲ့တော့ဒီနေဝင်လင်းလင်းပြောရင်ဗျာဟိုကျွန်တော်အဲ့လောက်ထိလေဒီဘိုင်းမှာကျွန်တော်မကျွမ်းကျင်မကျွမ်းကျင်နေတဲ့အတွက်ကျွန်တော်မပြောနိုင်ဘူးဒါပေမဲ့ဆော့ပြောရဲ system ကြီးကတော့ program ဖြစ်နေတယ်ဆိုတော့အဲ့ဒါအပြင်ပုံပြီးတော့လူ့တမိုင်းရှောင်းမှာဒါဆိုပြဲလူလုံးလူတွေဖန်တီးထားတဲ့ policy institution တွေကြောင်းဖြစ်လာတဲ့ဟိုအမှားရင်းဗျာနောက်တစ်ခု data social လူလုံးတာလဲဒါပေမဲ့လူတွေ control လုပ်လို့မရတဲ့အပိုင်းอ่ะပါတယ် control လုပ်လို့မရတော့တာမဟုတ်ဘူးကျွန်တော်တို့မသိမသာပဲနေလုံးလိုက်ဒီအတွက်ကြောင့်တဘာပုံဝင်ချင်ကြီးထိခိုက်သွားတာပေါ့နော်ဆိုတော့ဒါကလူလောက်တာတော့ဖြစ်တယ်ဒါပေမဲ့ကျွန်တော်ဘာ control လုပ်လို့ရလဲဆိုတော့အခုချိန်မှာ control လုပ်လို့တော့မရဘူး prevent လုပ်လို့ပဲတားဆီးလို့ပဲရနိုင်တယ်အနေထားရှိဥပမာဖြင့်
ဘာပုံဝင်ခြင်းဆိုပြောတဲ့ဟို crisis တွေအရင်အထက်ပုံပြီးတော့ခဏခဏဖြစ်လာတယ်ဒီ 23 ရာစုမှာဟုတ်ဆိုတော့ဟိုတကယ်ဟို crisis မျိုးဖြစ်လာတယ်ဟိုဆိုပြောတဲ့ဟိုကမ္ဘာမှာဆိုတော့ကျွန်တော်ဒီ 23 ရာစုညမာနိုင်ငံအနေနဲ့ပဲကြည့်မယ်ဆိုရင်ဟိုမှာနာဂစ်ဆိုင်ကလုန်းဒါဆောပိုင်းဒီ 23 ရာစု အစောပိုင်း 2008 မှာနာဂစ်ဆိုင်ကလုန်းဖြစ်တယ်အဲ့နောက်မှာကျွန်တော်တို့မသိလိုက်တာပါဆိုတော့ညမာနိုင်ငံအလဲပိုင်းမှာ ဟိုရေခမ်းတာတွေပါတယ်ဖြစ်လာတယ်ဟုတ်တယ်ဟုတ်တယ်ဖြစ်တယ်ဒီနေ့ဆိုတော့မကြာမကြာလောက်တယ်ဒီကျွန်တော်စကားပြောနေတဲ့အချိန်မှာဒါပြီးမနှစ်ကားဆိုလဲဒါဝူဟန်ဒါဖြစ်တယ်ဝူဟန်မြို့ကနေပြီးတော့ဗိုင်းရပ်စ်ဖြစ်တယ်အနည်းအားဆိုလဲဝူဟန်မြို့မှာဟိုလေပြင်းမုန်တိုင်းတွေတိုက်တဲ့အတွက်ကြောင့်ဒါလူတွေပါသေတာဖြစ်တယ်ပေါ့နော်ကမ္ဘာအနှံ့မှာဒီလို ကပတလစ်အစောပိုင်းကာလတွေလုတ်ခဲ့တဲ့အင်ပက်တွေကကျွန်တော်တို့မျိုးဆက်မှာပါပြီးတော့ထိရောက်ခဲ့တယ်သူတို့တော့ကလည်းအဲ့လိုလုတ်ကိုဒီလိုဖြစ်မယ်မှန်းလေသူတို့လည်းမသွေးမိခဲ့ဘူးဗျာဟုတ်ပါဟုတ်ပါဒီလိုဒီဆိုပြောတဲ့သိပ္ပံစစ်တမ်းတွေပါလေရှိခဲ့ကြမှာရှိရကျွန်တော်လက်သေးချာတော့မသိဘူးဒါပေမဲ့ဟိုငါတို့နောက် generation တွေတဘာပုံချင်းရိုက်ခတ်မှုဖြစ်ပါစေဟေ့ဆိုပြီးတော့လုတ်ခဲ့တာမဟုတ်တာတော့အမှန်ပဲဒါပေမဲ့ဟုတ်သူတို့မသိပဲလုတ်လိုက်တဲ့ကိစ္စတွေပြီးတော့1980လောက်မှာမှာဒီဘက်က China ကုမ္ပဏီတွေစမ်းစစ်တာတွေပြီးတော့ကမ္ဘာကြီးမှာယာတိဘူးပြောင်းလဲမှုတွေဖြစ်ပေါ်နေပြီးအဲ့လိုမျိုးကြောင်းရတယ်ဖြစ်နေပြီးဆိုတဲ့ဒီစစ်တမ်းတွေရှိတာမှာ90နောက်ပိုင်းမှာမှာစပြီးတော့ environment နဲ့ climate change ဆိုတာကဖြစ်စားလာအဲ့အရှိတုန်းကတော့သူတို့လူတွေကတော့စက်မှုအငွေခိုးငွေတွေအငြိစည်းတွေဟိုဒါရေထဲဆွတ်ပစ်တာတွေတော့လုတ်ခဲ့ရောအဲ့တော့နှစ်တရာဝင်ခြင်းတော့ဒီ industrialization နှစ်တရာဝင်ခြင်းတော့ဖြစ်လာတဲ့ဟာကိုကျွန်တော်တို့ user ကဘူးတိဘာမတိပကုံးထမ်းနေရတယ်ထားဗျာအဲ့တော့ကျွန်တော်တို့ဘိုးဘွားပြည်ပြင်တွေကိုပဲဟိုပွင့်နေပြောရင်ကမ္ဘာလုံးကဘိုးဘွားပြည်ပြင် generation တွေကိုပဲအပြစ်ပြောရမလို့တော့ဖြစ်နေတယ်ပေါ့နော်ပုံစံအဲဆိုတော့ဒါမဲ့ကျွန်တော်အပြစ်ပြောနေလို့လည်းပါဘာလို့ဆိုတော့တော်တော်များများကသူတို့ကလူတော်ကောင်မရှိတော့အဲ့တော့ဟိုရှေ့ဆက်ပြီးသက်သွားမှာလူတော်ကောင်မှာဆက်သွားမှာကျွန်တော်တို့ပဲဒါမဲ့အခုချိန်ထိနော်တချို့ဟိုဘယ်လိုပြောမလဲဒီဟိုခုနပြောတဲ့ဒီရေနံကုမ္ပဏီတွေပေါ့နော်သူတို့တွေကတော့ဟို climate change is not real ဒီလို propaganda တွေဟိုလောက်တာကြီးရှိသေးရယ်ပေါ့နော်ဆိုတော့ဒါလူတွေကြောင့်ဖြစ်တာမဟုတ်ဘူးသူကသူကဘာကြီးอ่ะသူ့လိုလိုဖြစ်တာလို့ပြောနေတဲ့လူတွေလည်းဒါဟို policy making ပေါ့เนาะကဘာ policy making ထဲမှာဥမာထားပါနောက်ဆုံး Trump ထိပေါ့เนาะ Trump ဆိုရင်ဒီ Paris Agreement America ကိုဖတ်တယ်လို့ပါအဲ့လိုမျိုးတွေပေါ့เนาะမျိုးစုံမှာ तू ကတရုတ်ကိုအကြောင်းပြတာပေါ့เนาะဟိုဒါလည်းဟုတ်တော့ဟုတ်ပါတယ်ဟို China ကလည်း तू ကဒါဟို control လုံးဝမလုပ်တဲ့အနေအထားမှာရှိရဆိုတော့အဲ့တော့ဟိုဒီအဲ့လိုမျိုးခုနကျွန်တော်တို့ပြောရတာနဲ့ပြန်ချိန်ရမယ်ဆိုရင်ဒီကျွန်တော်တို့ရဲ့ဒီဒီကုမ္ပဏီတွေပေါ့ဒီကုမ္ပဏီဒီ capitalism ကြောင့်သူက profit ကို maximize လုပ်ကြတာပေါ့เนาะ profit ကို maximize ဒီအမျက်နှောင်းပေါ့သူတို့ရဲ့ share holder တွေဒီကုမ္ပဏီပိုင်ရှင်တွေအတွက်အမျက်အစွန်းကိုပဲအဓိကကြည့်ပြီးတော့ဟိုရှင်းရှင်းပြောရရင်တော့အစားအုပ်ထဲကခဏန်းကိုပဲကြည့်ရလူတွေဆိုတော့ဗျာဟိုသူတို့ကဘာဖြစ်ဟိုဒီဟာကိုဖြစ်နေမှန်းတိတိနဲ့အဲလိုက်ပြီးတော့ဒီလိုမျိုးပေါ့ဟိုမဖြစ်နေတဲ့ပုံစံလိုလိုသူကသူပဲဖြစ်တဲ့ပုံစံလိုလိုလုပ်နေရတယ်တော့ကျွန်တော်ကတော့သိပြီးတော့ဟိုသဘောမကျဘူးပေါ့နော်ဟုတ်ကဲ့ဒါတော့ကျွန်တော်အမြင်လေး share ရအောင်ဟုတ်ကဲ့ဟုတ်တယ်ဟုတ်တယ်ဆိုတော့ဒီဆိုတော့ပြောရတဲ့ဟာပေါ့နော် climate change က natural အကြောင်းဖြစ်တဲ့ဟာဆိုပြီးတော့လေဒီနန်ကုမ္ပဏီပါပြောကြတယ်ဆိုတော့လေဟိုဖတ်မိတယ်ပေါ့နော်ဒါလည်းဖြစ်နိုင်လားဆိုတော့ one of the possibility ဒါပေမဲ့ကျင်းသိပြောနိုင်တာကဒီဟာ natural made နဲ့ man made ဟို human involvement ဟိုလူတွေကြောင့်ပါတယ်ဆိုတော့သိကြရဗျာကျွန်တော်ပြောချင်တာလူတွေကြောင့်ဖြစ်တာက90ရာခိုင်နှုန်းသဘာဝဖြစ်တာက30ရာခိုင်နှုန်းအဲ့လိုဖြစ်ရင်ဖြစ်တယ်မြဲဒါကျွန်တော်အမြင်ပေါ့နော်ဘာဖြစ်လို့လဲဆိုတော့ဟို transition ကာလတော့မဟုတ်ဒါပေမဲ့ဒီလို transition ကာလဒီကလည်းကဘာပေါ်မှာရှိခဲ့တယ်ဘာလို့လဲဆိုတော့ကျွန်တော်လူတွေမရှိခဲ့တဲ့ကာလမှာဆိုပြရေခဲခက်ဟိုဘာခက်ညာခက်ပေါ့နော်အစားရှိပြင်ဟုတ်ကဲ့အများကြီးအများဟုတ်ဖြစ်ပြောင်းလာခဲ့တာဟာအဲ့တော့အခုကျွန်တော်တို့ကလည်းဘာမှမသိတဲ့ဟိုအကြောင်းအရာတစ်ခုသွားနေတယ်ပေါ့နော်အဲ့တော့ဒီက natural made လားဒါပေမဲ့ man made လား man made ကတော့အများကြီးပြကျွန်တော်တို့ပြင်းမကြည့်နဲ့ပြင်မှာခံစားကြည့်ရတယ်သိတာတော့ဟိုတစ်နှစ်ဆက်တစ်နှစ်ရာဒီဘူးပို့ပြီးတော့ပူလာတယ်ဟုတ်ကဲ့ဒီဘူးပြီးတော့ရှားလာတယ်ကျွန်တော်တို့ဟို report တစ်ခုမှကျွန်တော်ဖတ်ဖို့တယ်2030မတိုင်ခင်မှာကျွန်တော်တို့ဘာတွေမြင်ရမလဲဆိုတော့ mass migration လို့ခေါ်တဲ့အကြောင်းအရာတွေမြင်ရတယ်အဲ့ဒါကကျွန်တော်တို့ရဲ့ဒီ region နားမှာပဲဥပမာအိန္ဒိယ Bangladesh မြန်မာတရုတ်ဒီ time down cambodia ဒီ region ခုမှာကျွန်တော်တို့ water နဲ့ပတ်သက်တဲ့အကြီးကြီး crisis ဖြစ်လိုက်ပြီ။ number 3 crisis ကပါလဲဆိုတော့ရေရှားပါမှု။အခုအထက်မြန်မာပြည်အခြေအနေတွေဆိုရင်ဒါ
ဟိုဒီကစင်ကုန်းကြီးတွေ့တယ်ပေါ့နော်ဝင်နေကြကောင်းတာကရန်ကုန်ရေမြုပ်မယ်ဆိုတာအဲ့ဒါတော့ကရှူရတာအတင်း1000တုံးစေကြရမြုပ်မယ်ဆိုတာဟိုပြောတကယ်ကြီးဖြစ်ဖြစ်မှာပေါ့အဲ့တော့ဒီနေ့တွက်ချက်တာပေါ့နော်အဓိကဟိုဗီဇင်မျိုးရှိရအောင်ဘာလို့ဆိုတော့လူကြီးများလူပြားတဲ့လူကြီးများများလာအနေများဒီရေအောက်ရေတုံးလာတဲ့ပုံပြီးတော့များလာတယ်အညစ်အညစ်ကြေးစွန့်ပြစ်တာတွေပုံပြီးတော့များလာတယ်ပြီး
2030 လောက်ထိအသက်ရှင်နေပြီးဆက်ပြီးရှိနေမှာဆိုရင်အခုကျွန်တော်နားထောင်နေတဲ့လူဆက်တော်များများပေါ့နော်ကျွန်တော်အားလုံးကြည့်ဦးမှာပါ2030လောက်ထိအဲ့ဒါဆိုရင်တော့ကျွန်တော် entire lifetime မှာလူတမိုင်းမှာလုံးဝမမြင်ဘူးတဲ့အခက်ခဲအကျက်တွေကိုကျွန်တော်မြင်ရဖို့ရှိတော့ဒီဟာတွေကလည်းဘယ်သူမှ predict ခံမလို့မရဘူးဒါလက်ရှိဖြစ်နေတဲ့ situation တွေပေါ်မှာ move ပြီးတော့ကျွန်တော်တို့ကတော့ဟိုခံမဲတာဆိုတော့ကျွန်တော်ခံမဲတာမဟုတ်ဘူးညာရှင်နေရေးထားတဲ့ဟာကိုကျွန်တော်ပြန်ပြီးပြောတာကျွန်တော်လည်းမခံမဲနိုင်ဘူးလောက်ဟုတ်ကဲ့အဲ့တော့ဟိုအားလေးကျွန်တော်ဒီ sorry ဖြတ်ပြောဆိုဖြစ်ပါကျွန်တော်ဗာဟိုဒီဇာဟာတာလေးပေါ့ကျွန်တော်တို့ကလက်ရှိမှာဒါဒီနိုင်ငံရေးပေါ့เนาะကျွန်တော်မြန်မာကျွန်တော်ကအဲ့ဒီဟာကိုမနေ့တနေ့တော့ကသစဉ်တာငါတို့ကဟိုကိုယ်လည်းတူတူပဲပေါ့เนาะဟာတော့ဟိုဒီတော်လှန်ရေးတော်လှန်ရေးပေါ့เนาะဒါပေမဲ့ကျွန်တော်မနေ့တော့အချိန်ယူပြီးစဉ်းစားကြည့်လိုက်တော့ဟာငါတို့နိုင်ငံကဒီထက်အရေးကြီးရဲ့ပြဿနာရှိရဲ့ဟောအဲ့ဒါဒီ environmental issue ကဟိုပြောရရင်ဟိုဘယ်လိုပြောမလဲဟိုကျွန်တော်တို့ဒီအခုစစ်ကောင်စီလက်ထက်မှာနိုင်ငံထားထားမယ်ဆိုကိုတော်ကြောက်ဖို့ကောင်းသေးရဲ့ပေါ့เนาะကျွန်တော်အဲ့လိုရင်တုံ啊ဘာဖြစ်လို့လဲဆိုတော့သူတို့ဟိုတရုတ်တွေကိုဒီရေနံဟိုဘာညာ MIC ကနေ approve ပေးလိုက်တယ်ဘာညာဆိုတဲ့အချိန်မှာကျွန်တော်တော်တော်လန့်သွားတယ်ငါတို့ဟိုနိုင်ငံကဟိုဘုံမော်တော့လူနေလို့မရတော့ဒါနဲ့ဟိုဖြစ်ကောင်းဖြစ်နိုင်တယ်ဗျာပြောရဲတာမှန်ကောင်းမှန်တယ်မှန်ဦးမှန်မှာ absolutely ဘာဖြစ်လို့လဲဆိုတော့ဟိုကျွန်တော်တို့နိုင်ငံကဆိုပြောရဲတဘာဘီယန်ဂျင်ရဲ့တည်ရောက်မှုမှာဒါခံရမှုအများဆုံးဖြစ်တယ်ပြီးတော့ဆင်းရဲနှံပေါင်းမှုများတဲ့အတွက်ကြောင့် vulnerable အရင်ဖြစ်တယ်ဆိုတော့ဟိုရင်ခစ်တော်အတွေးခေါ်လို့ဗျာဟိုစီးပွားရေးဆိုတာဒုက္ခမှုပါဆိုပြီးတော့ချီးသမျှတွင်းထွက်တဲ့အကုန်ထိုင်မျိုးရောင်းနေလို့လည်းမဖြစ်တော့ဘာလို့လဲဆိုတော့ဒီတွင်းထွက်တွေရတယ်ကိုကျွန်တော်ထင်တာအကုန်လူညီပါလေရှိနေပြီဆက်ပြီးရောင်းနေမယ်ဆိုရင်ကျွန်တော်တို့ကဟိုနိုင်ငံကတခုခုဒီဖြစ်မယ်ဆိုရင်ဘာမှခံနိုင်ရေးရှိမှာမဟုတ်ဘူးအထူးအဖြင့်ကျွန်တော်တို့ပြေးပြီးတော့မကြည့်နဲ့ဗျာ Nagas Cyclone ပဲကြည့်မယ်ဆိုရင်ဒါအရင်ပြတာလုံးနိုင်တယ်ပေါ့နော်ပြီးရင်ကျွန်တော်အရင်ပြည်နယ်ရှမ်းပြည်နယ်အစရှိတဲ့ဒေသတွေခီးထွန်းတယ်အရန်ဝန်းနေပြအရန်လှတဲ့တောင်တွေမှာတစ်ပင်တွေမရှိတော့ဘူးတော်တော်များဟုတ်ပါကျွန်တော်လည်းအဲ့ဒါတော့တွေ့တယ်ဟာလေဟာလေဟိုအကြက်တဲခက်ခဲတွေကဖြေရှင်းရမယ်27ရာစုမြန်မာနိုင်ငံဖြေရှင်းရမယ်အကြောင်းအရာတွေကူပေါ့နော်ငယ်ဂိင်းရလိုမျိုးပြင်မယ်စီမံပိုင်းငွေရှိမယ်ဆိုရင်တော့တဘာပုံဝင်ခြင်းသူကပို့ပြီးတော့ဟိုကြိုတင်ပြီးတော့ပြင်ဆင်လို့ရနိုင်တဲ့အစီအမံတွေကိုဦးစားပေးပြီးတော့လုပ်မိပါတယ်ဒါပေမဲ့ဟိုဒါကလည်းကျွန်တော်တို့နိုင်ငံ sustainable ရည်တည်ဖို့အတွက်ပေါ့နော်ဒါပေမဲ့ဟိုဆရာတောင်းမြုံကပြောထားတယ်ဆရာတန်းမြုံပြောထားတဲ့ article တစ်ခုထဲမှာအောင်ရှိရလေကျွန်တော်တို့အနေနဲ့ဒီ2020ဝင်ခြင်းလောက်ကရေးထားတဲ့ article တစ်ခုထဲမှာပါကျွန်တော်တို့အနေနဲ့ဒါဒီပုံစံတိုင်းဆက်သွားမယ်ဆိုရင်တော့မြန်မာနိုင်ငံကကျွန်တော်တို့မျိုးဆက်ဒီမျက်စိရှိမှထင်မယ်ပြောက်ခွေဝါမဲ့နိုင်ငံတစ်ခုဖြစ်သွားနိုင်တယ်လို့ credit လုပ်ပြီးတော့ခံမဲ့ထားတဲ့ article တစ်ခုရှိတယ်။ဆိုတော့ဒါလည်းမှန်နိုင်လားဆိုတော့ဟိုဘာပုံရှင်ရှိပေါင်းအောင်ကြည့်မယ်ဆိုရင်တော့မှန်နိုင်တယ်။ဒီဟာကလည်းကျွန်တော်ရဲ့အနာဂတ်ကြီးကိုတော်တော်ကြောက်အောင်လို့စိန်ခေါ်မှုတွေလုပ်ထားလို့ဖြစ်နေတယ်။ဆိုတော့ဟိုဘာရဆက်ဖြစ်မလဲဆိုတော့အတော့ဟိုရုပ်ရှင် series တခုလိုပဲတော့ဆက်ပြီးစောင့်ကြည့်ရမှာပေါ့။ In the meantime ကျွန်တော်တို့လုပ်နိုင်တာဘာရှိလဲဆိုတော့ထပ်ပြီးပြောရမယ်ဆိုလည်းဘာမှရှိပြန်အောင်ဆိုတော့ဘာမှရှိပြန်အောင်ကျွန်တော်ထင်တာတော့ဟိုဒါနာပြရသူရဲ့ဒီကကြီးမားတဲ့ challenge ပေါ့ဟိုဒီတမိုင်းမှာတစ်ခါမှမကြုံဘူးခဲ့ challenge ဖြစ်တယ်ကျွန်တော်ပို့ပြီးတော့ကောင်းတဲ့နေမှုဘဝတွေ iPhone တွေဒီဤပညာ internet တွေဒီ EBZ တွေမော်တော်ကားတွေရှိနေပြီမဲ့ဒီလိုမျိုးကြီးမားတဲ့စိန်ခေါ်မှုကျွန်တော်ကဖြတ်ကျော်နိုင်ပါလားကျွန်တော်ထင်တာအဲ့ electronics တွေကားတွေ short သုံးရမယ်လို့ထင်တယ်ပေါ့နော်ဒါမှကျွန်တော်တို့လည်းဟိုဟို individual responsibility ယူနိုင်မယ်လို့ထင်တယ်ခုနကပြောသူ aircon သူဆိုလဲအဲဟို
Roma ဖွင့်တယ်တို့ကားဆိုမရှိဘူးနီးနားဆိုစပိန်နဲ့ပဲတော့အဲ့လိုမျိုး habit တွေတော့ကျွန်တော်တို့ပြင်လို့ရမယ်လို့ထင်တယ်ပေါ့နော်နည်းနည်းမှမီးမီးအားထားပါတော့ဟိုနောက်ပိုင်း LED ပေါ်တဲ့ LED မီးတွေပြောင်းသုံးတာလို့ဘယ်လိုပဲဖြစ်ဖြစ်ပေါ့နော်မီးအား short သုံးတဲ့ပစ္စည်းတွေသုံးတာလို့အဲ့လိုမျိုးတွေတော့ကျွန်တော်ထင်တယ်လုပ်လို့ရမယ်လို့ထင်တယ်ပေါ့နော်ဒါကျွန်တော်အမြင်ပေါ့နော်ဒါမဲ့အဓိကပြဿနာကတော့ကျွန်တော်ထင်တယ်ပင်လေတဲ့က plastic တွေကတော့အဓိကပြဿနာဖြစ်နေလို့ထင်တယ်ဟယ်လိုကြားလားဟုတ်ဆက်တော့ပြန်ပြောပြပါ internet line နေနေလက်တော့ပါဟုတ်ကဲ့哦哦ပြင်ပြောပါဦး bro อ๋อဟုတ် bro เดี๋ยวที่จ่ายได้อ่ะเอจีบတ်มาเลยโหตึ่งไม่จ่ายได้อ่ะลูกอ๋อ brother หว่าดีอ่ะเปลี่ยนပြောไปไล่ไปจนหว่าเปลี่ยนပြီးတော့ลงเลยเพราะฉะนั้นตลอดขึ้นนี่ลูกได้อ่ะสนน่ะดิอ๋อโอเคโอเคจนเปลี่ยนပြောได้มั้ยโหว่าบ่จนပြောล่ะก็တော့ดีจนเลยก็จะကိုအတွေ့ကိုမိပါရဲ့ဟိုပါပေါ့အဓိကတော့ကျွန်တော်ပြောသွားတာကဒီ personal responsibility ဘာလို့ဒီ environment နဲ့ပတ်သက်တဲ့ပေါ့ဟိုကျွန်တော်ပြောတာကအားရှော့သုံးတာတို့တကူရင်မီးအားရရှော့သုံးတာပေါ့နော်ဥမာမလိုတဲ့မီးတွေပိတ်တာတို့ကွန်ပျူတာမလိုဘဲနဲ့ဖွင့်မထားတာတို့နောက်ဒီမီးရဲ့ခီးဆိုရင်ဒါမသုံးမဲနဲ့လမ်းလျှောက်သွားပဲဖြစ်ဖြစ်စပိန်နဲ့သွားပြီဖြစ်ဖြစ်တကူကူပေါ့နော်အဲ့လိုနီးတွေတော့ကျွန်တော်တို့ personally နည်းနည်းတော့ control လုပ်လို့ရမယ်လို့ထင်တယ်ပေါ့ဒါပေမဲ့တကယ် big area တွေကတော့ခုနပြောတဲ့ corporation တွေကတော့ဒီ issue ကသူတို့ဒီကလို့ပဲကျွန်တော်ထင်တယ်ပေါ့ဟုတ်ကဲ့ဒါပေမဲ့လူတွေကားမောင်းတာရော့သွားရင်တော့နည်းနည်းတတ်တာမယ်လို့ထင်တယ်နောက်တစ်ခုအရေးကြီးတာဟုတ်လုံးလို့ရမယ်လွယ်မယ်လို့ထင်တာပေါ့နော်အဲ့ဒါလည်းကြီးမားတဲ့စိတ်ပေါ့social or inclusive ပါဖို့လေအရင်ယူကြည့်ရဖို့ဥမာဖြင့်နေမှာဆိုရင်မိုက်တွေမီးမရှို့ဖို့လို့ရန်ကုန်မှာဆိုရင်လိုအပ်မှကားသုံးဖို့တာဒါကဟိုပြောပြောနေရန်ကုန် only ပဲကြည့်မယ်ဆိုရင်တော့ဗျာဟိုအမိုက်မပစ်ဖို့နဲ့ကားမသုံးဖို့အဓိကတိုက်သွင်းမယ်မလိုအပ်တဲ့ပိတ်ကိုတိုက်သွင်းမယ်ပေါ့အဲ့ဒါတွေကိုကျွန်တော် social inclusive အနေနဲ့စောင့်ရဲရတော့မှာအခုချိန်မှာဒါ campaign တွေနဲ့အခြေတုံးဝင်စောင့်ရဲရတော့မှာပေါ့နော်ဒါပေမဲ့ပြဿနာဘာလဲဆိုတော့ဟိုပြောမလဲcarcha ဖြစ်နေဥမာ carcha ဆိုတော့ပြည်ကားရှိခြင်းကဂုံပိုးတစ်ခုကဲလို့ဖြစ်နေတယ်ဒီ data တစ်ခုမှာကားချော့သွုံမှုဆိုတာကဖြစ်နိုင်ပါမလားအဲဒါအဖြစ် question ပဲဆိုပြည်အမိုက်ပစ်ခြင်းမပစ်ခြင်းအမိုက်ကောက်ခြင်းမကောက်ခြင်းရတယ်ဆိုပြည်ရန်ကုန်မြို့မှာတော့မနေဖြည့်ရှင်ရမယ်ဟိုအကြောင်းကဟိုနေဒီမှာလည်းနေတချို့နေဒီကဖြည့်ရှင်ကြရတာမလို့ဥဆံပြကြီးရွာတွေပါတော့ရှိတယ်တင်မလားအမိုက်ကင်းစင်ဆံပြကြီးရွာတို့ပါတော့အဲ့လိုမျိုးတော့ရှိတယ်အဲ့တော့ဒါဒီ big issue အခြေခံအမိုက်မပစ်နဲ့မလို့ရင်လက်စစ်မီမဖွင့်နဲ့ကားမသုံးနဲ့ပြန်အမှိုက်မီးမရှို့နဲ့အဲ့အရာတွေကိုတော့ကျွန်တော်တို့ဒါအရင်ဖြည့်ရှင်းနိုင်တော့ကြီးမားတဲ့အောင်ပွဲတစ်ခုလို့တော့ကျွန်တော်ယူဆတယ်ပြ။အဲ့ဆိုကျွန်တော်ဒီလောက်ပဲကိုကျွန်တော်တွေ့တယ်ပေါ့ဆိုကျန်တဲ့အပိုင်းကြီးကကျွန်တော်မလုံလည်းမလုံနိုင်ဘူး။ပြီးတော့ကျွန်တော်တို့နိုင်ငံအနေနဲ့လည်းရှိတဲ့ရင်းမြစ်တွေနဲ့လည်းလို့ကတော့တော်ကြီးခက်ခဲသေးတယ်လို့မြင်တယ်။ Okay okay ဟုတ်ပါ။အဲ့တော့ကျွန်တော်တို့လေအဲဒီဟိုတခြားနည်းနည်းအဲ topic ကတစ်ခုကအခုဖြစ်သွားတယ်အခုလက်ရှိကျွန်တော်တို့ဟိုမြန်မာနိုင်ငံကြီးပေါ့ကိုရဲ့ဟို personal အမြင်ကဘယ်လိုရှိလဲပေါ့ကျွန်တော်တို့ဒီအဲဒေါ်လန်ရဲ့လက်ရှိအခြေအနေပေါ့ကိုရဲ့အဆုံးသတ်ချက်လေးပေါ့ဒါလေးကြားပြပါမယ်လက်ရှိအခြေအနေကတော့ဆော့ပြောရဲဟိုကျွန်တော်တို့ဒီ sustainable နဲ့ပတ်သက်ပြီးတော့ပြောမယ်ဆိုရင်တော့ဗျာဟိုနှစ်ပိုင်းရှိရပေါ့နော်အခုစစ်ကောင်စီဟိုရှုံးတာနဲ့စစ်ကောင်စီဟိုမတင်အားသဖြင့်နိုင်သွားတာပေါ့နော်ဟုတ်စစ်ကောင်စီရှုံးသွားတယ်ဆိုရင်တော့ဒါကျွန်တော်လုံးဝမဲ့ကိစ္စတွေအများကြီးရှိပြီဗျာဟိုတိုင်းပြည်ပြန်လဲတည်ဆောက်ဖို့စနစ်တွေပါပြန်လို့တည်ဆောက်ဖို့အစရှိမျိုးပေါ့နိုင်ငံဝါပြီဆိုရင်တော့ဟိုကျွန်တော်ရဲ့အနာဂတ်တော်တော်ကြီးကိုမေးမိပြီဗျာဘာလို့ဆိုတော့အရင်ခေတ်ကအကွက်တွေနဲ့လုံးလို့မရတော့အရင်ခေတ်ကအကွက်ဆိုတော့ဗျာဟိုဆိုပြောလို့ဟိုစီးပွားရေးတွေအခုဝိုင်းပြီးတော့ပိတ်ဆို့နိုင်ငံတကာထောက်ပံ့မှုတွေလည်းမရတော့အဲ့တော့ဘာလို့တဘာတန်စားလိုက်ရောင်းစားမှာမဖြစ်နိုင်တော့ဘူးဆိုတော့ပြောတဘာတန်စားလိုက်လည်းကုန်ယူဒီပါဖြစ်နေရှေ့ခေတ်ကအကွက်ကြီးပဲသုံးလို့မရဘာလို့ဆိုမတူညီတဲ့ external factor တွေကပြောင်းလဲနေဒီ internet technology ကကျွန်တော်88တောင်မှရှိဘူးပေါ်လာတယ်ကိုရှိ88ခေတ်တုန်းကကျွန်တော်လည်းမမီခဲ့ဘူးကျွန်တော်တော့မွေးတော်မွေးတယ်ပြန်ပါဒါပေမဲ့တော်ပြတယ်ဒီလိုအကြမ်းဖက်မှုတွေပါရှိတယ်ဆိုလူကြီးတွေပြောတဲ့ဗဇက်စကားတို့စာအုပ်ထဲကဖတ်ရတာတို့ဒ
ဓာတ်ပုံ ဖာ냐 အနေငယ်လို့ပဲကြည့်ရအဲ့ခဏဝင်လာဓာတ်ပုံနေ video ရခင်စားတယ်ဒါပေမဲ့အခုကျွန်တော်တို့ 22 ရာစုမှာ digital footages တွေအများကြီးပဲရှိ right ဆိုတော့အဲ့အတွက်ကြောင့်သူတို့ကဒီဟာမျိုးကိုနိုင်ငံဝိုင်းနေအောင်နောက် generation ကို brainwash လုပ်လို့မရတော့ ဒါ brother နဲ့ကိုမြန်မာကျောင်းမှာကြီးတာရောက်ပဲကျွန်တော်ဟိုထင်တယ်ဗျာဟုတ်လားတော့မသိဘူးကျွန်တော်ကမြန်မာကျောင်းမှာကြီးတာအဲ့တော့ယူရီးယားမြန်မာသမိုင်းလို့ပြီးရင်ဆိုပြောတယ် ဘုံနေရနေစမ်းမှာနေရတိုင်းရင်းသားတွေရောအဲ့လိုမျိုးတင်တာပဲတဲ့မှာအဲ့တော့ကိုယ်တွေလည်းဘရိန်းဝက်လုပ်ခံရတယ်မြန်မာအတန်များကြီးပဲကြီးကွင်းရတယ်အင်တာနက်ဆိုလည်းဟိုကန်တက်ဝက်ဘ်ဆိုက်တွေပဲတင်မှာကန်တက်ဝက်ဆိုက်အင်တာနက်ဆိုတော့တော်တော်ကြီးမှတုံးသက်တာပါကိုယ်တန်းတော့မှစပြီးတော့သုံးရတာပြင်မှာအဲ့တော့ငယ်ငယ်ဥမာဟို6တန်း9တန်း10တန်းအဲ့ကာလတွေတော့အာတော်တော်ကြီးကိုကျွန်တော်တို့ကသူတ
nine day, two nine one day, two show mare, any name, you know. A show in a show mare. Just doing a palace row, two nine as owner, drone nine and set your team, team and go, sustaining a set of one go. The Tonsuni, he mentioned, Kuladonga Tonsuni, he mentioned, and a town donzema, he mentioned a dean and goa, general a chain woo, but all you are jam shitty. Charlie Madukis are joined on one loop. So, two page in charge only, limited. So, the true in charge on general room. The Babo engine and Pata de Kisari, next day education and Pata de Hari, who move on with beach in the Sunday, Sarah Mitchell, and my account here for me. And so a true Palaki Jonia when you change her name, Lemity. So a air at the cool way. So a person Jonia or Jonia's Rale, Chinkara, who young Piawan, Yavia, Jonia's Rashida, and Ravishina. Oh, two one is on a sober, Nazia John machine. Gule, sober, and Eugenic Virginia, like Jose and Ono, second year when we. So, the lava and doing my appeared cool up on my little general name. So, it's just a matter of time. General Nima, nine and car giants, manning your game, no tisa who is end to a day, eight to let you know again, excited today. So, the Lulu and Yen. The Amu we are buying my Pivine Yashima on Hobo. Oh, I know they would a good Yashima, but no. จะต้องอเมียนบ่เนาะจะต้องอเมียนเปียวอ่ะมั้ยဆိုရင်တော့ဒီလိုမျိုးဟိုကျွန်တော်တို့လို့ကျွန်တော်တို့ကတော့ဟုတ်ဖို့ဖြစ်တယ်ပေါ့เนาะဒါပေမဲ့အဲ့လိုတချို့တွေကဟိုလာမှုပါမင်းတို့ကဒီအခုကြာတယ်သူတင်ရန်ကုန်မျိုးပေါ်မှာပေါ့เนาะအားလိုက်တော့ကိုယ့်ကိုယ်လုံးဆက်ရှိရလုံးကြာတော့အဲ့လိုမျိုးပုံစံမျိုးဒီပေါ့เนาะသူတင်ဟိုစီးပွားရေး ကိုပြီးတော့ဥစားပေးရလူတွေရှိရနေအတန်ကြီးဟုတ်လားအဲ့ကောနော်တချို့ဆိုရင်လည်းဒီအပုံမှန်လိုပဲလေပတ်နေပြီပေါ့နော်ဒါရန်ကုန်မြို့မှာဆိုရင်တို့ပြောအောင်စတောက်ဆိုင်ကြီးဟိုအညာလိုတွေပေါ့နော်ဟုတ်တို့လူတွေကတော့တွေ့နေရအောင်နော်အဲဆိုတော့အဲ့ပုံမှန်ဟောဘယ်လိုမြင်လဲပေါ့ကျွန်တော်အမြင်တော့ကျွန်တော်ပြီးရင်ပြောအောင်အခုအမြင်နေနေဖြစ်ပြီပေါ့ ပါရှိရပါတော့နောက်ပိုင်းရှိရပါဟိုချို့ဆိုပြောတဲ့ဟိုရှုံးမပြီးကွာဆိုပြီးတော့လက်ရှော့လိုက်တဲ့အဖွဲ့တွေလည်းရှင်းရှင်းမယ်အဲသူတို့ကဘာကြောင့်လက်ရှော့လဲဆိုတော့ရှင်းတယ်ရှုံးမပြီးကွာဆိုပြီးတော့လုတ်လိုက်ချင်ရဖြင့်ဒီစစ်ကောင်စီအောက်မှာတော့ဟိုပါအရန်ရှင်းတဲ့ကိစ္စပဲတင်မလားဟိုဘယ်လိုပြောမလဲကိုကသူတို့နဲ့ဟိုဘယ်လောက်ခင်လဲမူတည်ပြီးတော့ကိုပတ်ဆိုင်ဘယ်လောက်ရမလ
တယ်စီးလို့ရတယ်လူတက်လို့ရတယ်ဟို brand ထုတ်လို့ရတယ်အစားရှိပြင်ဒါကတော့သူတို့လောလောဆယ်မှာတော့အလေးသာနေတာပေါ့နော်အလေးသာဆိုတာလည်းပင်တိုင်းလိုပဲလေအကုန်လုံးကအသက်ရှိတယ်အနေနေနေရှိတယ်ပေါ့နော်ဆိုတော့ဒီအတွက်ကြောင့်သူတို့အနေနဲ့အာဟို give up လုပ်ပြီးတော့သွားပြီးတော့ပေါင်းတာဒါကလည်းကျွန်တော်သွားပြီးတော့ပလိန်လို့လည်းမရဘာဖြစ်လို့လဲဆိုတော့လူတိုင်းအခုယူချင်တယ်ပို့ချိုးကြောင့်စာရည်လုပ်ငန်းတွေပြင်ပို့ဖွင့်တယ်ဘာကြောင့်လဲဆိုတော့သူတို့စာဝင်နေပြီးရက်တူတူလိုအပ်တယ်ပြဆိုတော့ကျွန်တော်လူတိုင်းကသူကြီးရဲ့ background မှာမွေးလာတဲ့အတွက်ကြောင့်ဆိုပြဟာမင်းဆိုင်ပြန်ဖွင့်လို့ဈေးပြန်ရအောင်လို့ဆိုပြီးတော့ကျွန်တော်တို့ကသွားပြီးပလိန်လို့မရဘူး as long as သူတို့ကဟိုမတရားမှုဘက်မှာရက်နေတာမဟုတ်ဘူးဆိုရင်တော့ကျွန်တော်တို့ကသူတို့ support လုပ်ပြန်ဘာဖြစ်လို့လဲဆိုတော့သူတို့မှာ maybe နောက်ကွယ်မှာဟိုလာစာပြရမယ်ဝန်ထမ်းတွေရှိတယ်ဒီလာစာယူထားတဲ့ဝန်ထမ်းတွေကလည်းသူတို့မိသားစုရှိတယ်ဒီ company နေနဲ့လည်းဝင်ဝေပုံပြီးတော့များလာတဲ့အခါ
ကျွန်တော်တင်အားပြတတ်မှုပဲပါဆောင်ရွက်နေတဲ့စီဒီအန်တမားတွေကိုပြီးထောက်ပံ့ပေးနိုင်တာဒါမှမဟုတ်တင်အားပြတတ်မှုနဲ့ဆောင်ရွက်နေရတဲ့လူတွေကိုပြီးထောက်ပံ့ပေးနိုင်တာစသဖြင့်လုပ်နိုင်နေရလို့ထင်တယ်အဲ့ဒါကြောင့် ကျွန်တော်နားလေပါသူတို့အနေနဲ့လည်းအွန်လိုင်းပေါ်နေပြီးတော့ဆောင်ရွက်တဲ့ကိစ္စတွေရှိရဲ့အတွက်ကြောင့်အနေငယ်တော့နောက်နေနိုင်တယ်ပေါ့နော်အဲ့တော့နောက်နေမှုတွေရှိပြီမဲ့ဒါနောက်နေရဆိုတာလေ ကျောင်းနေပြန်ခွင့်တယ်ဘယ်သူမှပြန်ပြီးတော့မတက်ကြအောင်ဆေးတရားဝင်နေဘယ်သူမှပြန်ပြီးတော့မတက်ကြအောင်သူတို့ဝင်ငွေကြီး90000ကျော်လောက်တော့ပေးထားတယ်သူတို့ကကျွန်တော်တို့ထပ်ပို့ပြီးတော့ဒီဗာရှင်ဝင်နေပါဆိုတော့အဲ့လိုမျိုးစဉ်းစားလိုက်တယ်ဆိုရင်ကျွန်တော်တို့ဒီဗာရှင်ပြောက်သွားတယ်ဘာဖြစ်လို့ဆိုတော့သူကကိုယ့်ထက်အခြေအနေစိုးနေတယ်ဆိုတော့ပြီးတော့ဟိုဟာလုံးရတယ်သူတို့ကို recognize မလုပ်
င်ကာလာနဲ့လောက်ရဖြစ်တဲ့ကြောင့်တော့နည်းနည်းအသားစီးလေးတွေရှိမယ်လို့တော့ကျွန်တော်အနေနဲ့ထင်ပါတယ်ဘာလို့လဲဆိုတော့ကျွန်တော်တော့ဒီမှာ online နဲ့လောက်တာတော့အခက်အခဲဖြစ်သူတို့လို့တကယ်အလုပ်အကြီးကြီးတွေလုပ်နေရလို့ဆိုတော့ပိုပြီးတော့အခက်အခဲတွေရှိပါဘူးเนาะအဲ့တော့ဒါပေမဲ့သူတို့ပြင်ဆင်နေရလို့ကျွန်တော် strongly ယုံကြည်တယ်အဲ့တော့ကျွန်တော်တို့ရဲ့အောင်ပွဲတွေမကြခင်ရောက်လာတော့မယ်မကြခင်ဆိုတော့ဘယ်အချိန်လဲတော့မသိဘူးဒါပေမဲ့ကျွန်တော်အဲ့လိုမျိုးယုံကြည်တာဟုတ်ကဲ့ဟုတ်ကျေးဇူးပါအဲ့လိုကူတို့ပြောပြကျွန်တော်ဟို personal အမြင်ကတော့ဒီကိစ္စပေါ်မှာလည်းကိုဝင်းပြောတော့ပဲပေါ့နော်ကျွန်တော်ကလည်းဒီတိုင်းမှာပဲတချို့ကြတယ်အကြောင်းမျိုးမျိုးကြောင့်ပြန်ပြီးဟိုဒီလိုလေပတ်ရတယ်လောက်ကန်ရတယ်အဲသွားလာရတယ်ဟိုရှိတယ်ပေါ့နော်ဟိုပြန်ပြောခဲ့တယ်မှာလေဒီရှေ့ဆက်ဒီဟာပါတော်လန်ကြီးအောင်ဝါပြီးလို့ရှေ့ဆက်သွားမယ်နိုင်ငံဒီဆောင်ကြီးအပိုင်းနေမှာကြာရောဟိုအဲဘိုင်းနေကိုကျွန်တော်တို့အဓိကထားတင်တယ်ပေါ့နော်အဲ့ဒါလေးရပြီးတော့ကျွန်တော်တို့နိုင်ငံမှာအခုဖြစ်နေတဲ့ဒီဘယ်လိုပြောရမလဲနိုင်ငံသားကိစ္စလို့ပြောရမလဲအဲ့ကိစ္စပေါ်မှာဘယ်လို citizenship ပေါ့နော် citizenship နဲ့ပတ်သက်ပြီးတော့ဖြစ်နေတဲ့အဲပေါ်မှာဘယ်လိုအမြင်ရှိတယ်ပေါ့ဟုတ်ကဲ့အဲ့ဒါလေးနည်းနည်းသိချင်ပါတယ်နော်ပထမဒုတိယမေးခွန်းရည်ပြီးလိုက်မယ်citizenship နဲ့ပတ်သက်ပြီးတော့အကိစ္စတော့ဟိုအများကြီးပဲကြီးဟာပြောတယ်ပေါ့နော်ဟိုကျွန်တော်တို့အတိုင်းပြည်ပြည်ပြန်ပြီးတော့တခြားတဲ့အခါကျရင်တော့ဘာသာလူမျိုးမခွဲခြားမြန်မာနိုင်ငံသားဆိုတော့ဟိုဂုံပုတ်ကိုကျွန်တော်တို့အားလုံးဟိုကျွန်တော်နေနေယုံကြည်တယ်အဲ့တော့အဲ့ကျရင်တော့ဟိုတတ်မှတ်ချက်ဒီနဲ့ဒီကန့်ညီတော့နိုင်ငံသားပြီးလိုက်ပေါ့ဗျာဒါကတော့ဆိုပြီး policy maker ရဲ့အမိသားဘောဖြစ်တဲ့တော့ကျွန်တော်ကတော့ကျွန်တော်ရဲ့ personal use တော့ရှိနေတတ်မှတ်ချက်နဲ့ကန့်လို့နိုင်ငံသားရမယ်တတ်မှတ်ချက်မကန့်ရင်တော့နိုင်ငံသားမဖြစ်ဘူး that's a very simple thing အဲ့တော့ဒါ policy လုပ်တဲ့လူတွေအတူပြီးတော့တမန်ချက်ကလည်းကြောင်းနိုင်လည်းရှိရှိမကြောင်းနိုင်လည်းရှိရှိပဲကျွန်တော်လည်းသိချာတော့မသိအဲ့တော့ယူဆကတမန်ချက်နဲ့ကိုက်တယ်ဆိုရင်မိဒီမဆိုနိုင်ငံသားဖြစ်နိုင်လို့ရှိတယ်အာမိဒီမိသားစုအဝေးလာသူမဆိုအာစူးစမ်းနိုင်စူးစမ်းနိုင်သောကိုဝတ်တန်နဲ့ရှိတဲ့နိုင်ငံတကြီးကိုကျွန်တော်တို့တိဆောက်တဲ့နေရာပါခြင်းပါတယ်အဲနောက်တစ်ခု focus ထားပြီးလုပ်မယ့်အလုပ်ကဘာလဲဆိုတော့ကျွန်တော်ကတော့ software wise sustainable အကြောင်းအများကြီးပါဦးလေးလာဖြစ်တဲ့အကြောင်းအရာလေးဖက်တဲ့စောက်တွေရတယ် sustainable နဲ့ပတ်သက်တဲ့အရာတွေပေါ့နော်ဒါတွေကျွန်တော်မြန်မာနိုင်ငံသစ်ကြီးမှာတည်ဆောက်တဲ့ခါကြရင်တော့အခန်းကဏ္ဍတွေအားလုံးကတော့ပြန်တည်ဆောက်အောင်ပါတယ်အတင်ပါဦးမှာ banking ဆိုလဲ banking ဟိုဆိုပြောရဲဟို tourism ဆိုလဲ tourism စရှိနေပေါ့နော်ကျွန်တော်ကတော့ sustainable ဘက်မှာတော့ပုံညီပြီးတော့မြန်မာနိုင်ငံရဲ့အနာဂတ်မှာ sustain ဖြစ်နိုင်မှုအတွက်ဒါကျွန်တော်ပေါင်းလို့တည်ဆောက်သွားပြီးမယ်ဆိုတော့ကျွန်တော်သောစေကြီးရထားပါတယ်အဲ့ဒီအတွက်လည်းကျွန်တော် excited ဖြစ်တယ်အရေးကြီးတာတော့အရေးတော်ပေါ့ဒီလိုအောင်မှကျန်ကိစ္စရဆောင်ရလိမ့်ရဟုတ်ပါဒါတော့ဟုတ်ကဲ့ပါဟုတ်โอเคအခုဟိုဘာပြောကိုဝင်လဲဟိုကျွန်တော်ဒီလိုအချိန်ပေးရတဲ့အတွက်ကျွန်တော်ကျေးဇူးတင်ပါတယ်ဟိုနောက်လည်းကျွန်တော်ဒီလိုနောက်ပြင်ပြင်းနဲ့ထပ်ပြီးတော့ဒီ conversation လေးပြောကြင်ပါသေးရပါတော့ဟိုဆိုတော့ကျွန်တော်နောက်ဆုံးအနေနဲ့ပေါ့ဟိုကျွန်တော်ဒီကုန်းတစ်ခုပေါ့နော်ဒီကျွန်တော်အရန်ကြိုက်တဲ့ဟိုဟာတစ်ခုရှိ
sao tema wo jo jo ko win kuna pyo ye dutiya sao do one day yo jo ma phat de bi ya jo di 27 ya su ma jo ai che song ha o chou sa lai phit nai la so ye me ko ne jo di sao ko jo tabo ja wa ye so ma no ai concept le yo ne ne ko na thong ne ye lu yo ne ne pyan shin ja pi lu ya ma okay chou sa lai phit nai la so recently example ne pyo me so ya jo ne ko da 2000 ka le ya ni bro ตอนนั้นเอาตัวจรจูซ่าเกิดอ่ะกูก็จรบาผิดว่ะเลยสอจูซ่าไม่ผิดไหนนะสมมุติกูละล้อเสียดาสิกกองเนี่ยนี่ปิ๊ดงางาดาชาตายออกเออป่ะแล้วจรไม่ปั่นใส่หมู่นี่พอๆเนี่ยส่งชုံไล่อ่ะเนี่ยกูมาเพียงจรไม่ปั่นกองนี่ไปแข่งอ่ะดิปิ๊ดมาไอ้ไอ้หมู่นี่ชื่อเนี่ยเปลี่ยนจรไม่ตะกูนี่ลุ่นลั่นหมู่อ่ะส่งชုံว่ะอยู่อ่ะกูจรไปมาเลยเพียงอ่ะพาลุ่นเลยพาเนี่ยจรกูก็ไม่เผลอลุ่นไม่ได้หรอกเต็มอ่
တို့ကြာရှုံးသွားရင်တော့ကျွန်တော်ပြန်ပြီးတော့တိစားအောင်ပါဒါဟိုကျွန်တော် recently example ပေါ့နော်ပြီးတော့နောက်ဟို traditional example နေနဲ့ပြန်ပြီးတော့ဆင်းနေချင်းဆိုတော့ပြောရဲမြန်မာနိုင်ငံမှာထိတ်တန်းရောက်နေတဲ့လူတွေကဟိုဒီလိုဆိုတော့ပြောရဲဒီအတိုင်းဝိုင်းတွေကလူတွေဒီအတိုင်းဝိုင်းဆိုတော့အထူးအဖြစ်ဆိုတော့ပြစစ်ကောင်စီတိုင်းဝိုင်းတွေကလူတွေပို့ပြီးတော့များတယ်ဗျာမလျားသဖြင့်ဟိုတော်တော်ရတယ်ဒါနိုင်ငံစကားနေဆက်ဆက်ဘယ်လိုမှဖြစ်နေတာဆိုတော့မတရားဖြစ်ရတာတွေဟာတွေပဲပို့ပြီးရှိအဲ့တော့သူတို့လောက်ခင်ဗျားကဟိုကြိုးစားတယ်ပဲထားသူတို့လောက်ကုမ္ပဏီရဲ့ reputation အနေထားဝင်ငွေအနေထားဈေးကွက်အနေထားရနိုင်တယ်လို့ထင်တာမဖြစ်နိုင်ဘူးအမေသိပ္ပံပညာရှင်ဟုတ်ကဲ့သိပ္ပံပညာရှင်ဖြစ်နေဆိုတော့မဖြစ်နိုင်ဘူးမဖြစ်နိုင်ဘူးဒါတော့ even သိပ္ပံပညာရှင်ဘာလို့ပြောလဲနည်းနည်းပုံမမြင်ပါရာဟိုခုပြောကိုကတာမန်လူနန်းစားတောင်းဆရာဆရာမဟိုလေဟိုလက်မထိုးတတ်တဲ့ပုံတော့အရင်ခဲ့ပုံစံတွေနဲ့ပြန်ပြီးတော့ပြောဆိုအဲ့တော့မင်းအစစ်တရားဖို့တော့ကူစားနိုင်ဖြစ်နိုင်မလားဆိုပြီးတော့ဒါအဖြစ် question မှာတခုပဲဖြစ်ပြောအဲ့တော့ဟိုကျွန်တော်ဒီတစ်ခါကျရင်ကူစားနိုင်ဖြစ်နိုင်လားဆိုတော့မဖြစ်နိုင်ဘူးဒါပေမဲ့ကျွန်တော်နိုင်ငံတည်ဆောက်တဲ့အခါမှာ the land of opportunity အခွင့်အရေးအားလုံးကိုလူတိုင်းအတွက်မြေပြင်မျှသူဖန်တီးပေးနိုင်တယ်ကူစားနိုင်ဖြစ်နိုင်နိုင်ငံတခုနေကျွန်တော်မြင်တယ်ဟိုကူစားဖို့အခွင့်အရေးရှိတဲ့နိုင်ငံလို့နော်ပြောရင်ပုံစံပြင်မယ်။စူးစမ်းဖို့အခွင့်အရေးလည်းရှိတယ်ပြီးတော့စူးစမ်းသူတိုင်းအတွက်လည်းနေရာတစ်ခုရှိတဲ့နိုင်ငံပေါ့နော်။ဥပမာပြဟိုကျွန်တော်ဘယ်လောက်တကယ်ထူးချွန်ပြီးတော့အခွင့်အရေးနေရာမရဖြစ်နေတဲ့လူရှိတယ်။ဟုတ်ကဲ့။ပင်လာတစ်ခုသွားပြီးတော့ပြန်ကြည့်ကုမ္ပဏီဒါရိုးရှင်းဆုံးပြောကိုမပြီးမကိုမပတ်စံရှိတယ်ဆိုရင်တော့ကိုကသူတို့နဲ့ကြီးကတ်တဲ့လူမဟုတ်ဘူး။သူတို့ကိုမြောက်ပင့်ပါစားတဲ့လူမဟုတ်ဘူးဆိုရင်မင်းစူးစမ်းလည်းမဖြစ်နိုင်ဘူး။ဘာဖြစ်လို့လဲ။ချင်းပြလို့မရအောင်အကိစားဟုတ်တယ်အဲ့တော့ကျိုးစားဖြစ်နိုင်တယ်ဆိုတော့ဟိုစက်တာပေါင်းဆိုအများကြီးပါရှိရဲ့ဗျာအဲ့တော့ဥမာနေမာနေတဲ့ကလေးကိုယ့်နဲ့သူကျိုးစားရကျိုးစားရဘယ်လောက်ကျိုးစားရဒါပေမဲ့သူရန်ကုန်မြို့ပြောင်းလာမှာသူ့ဘဝစဉ်တာနေမာသူ့ငွေရဲ့နေမာသူ့ဘဝဒုံရင်ကဒုံရင်ပဲဖြစ်မှာသူကသူဘယ်လောက်တော်တဲ့လူပဲဖြစ်ဖြစ်အဲ့တော့ရေကန်ပြေကန်ရတဲ့စကားပြောတယ်ရေကန်ပြေကန်အတွက်ပါကောင်းမှုလူလဲဆိုတော့ institution နဲ့ policy တွေကောင်းမှုလူတွေနိုင်ငံတကာအသိမှတ်ပြုမှုအဲ့တော့စူးစမ်းရင်ဖြစ်အောင်လို့တော့ရေးတော့ပုံအောင်မှာဖြစ်မှာအကဲလို့ရေးတော့ပုံမအောင်ဘူးဆိုရင်တော့ပို့ပြီးတော့ဆိုပါအရင်တော့ကတော့ဗာလဲဆိုအရင်တော့ကတော့စူးစမ်းနိုင်တော့မဖြစ်ဘူးဒါပေမဲ့ကျွန်တော်အရင်ကထက်တော့ပို့ပြီးတော့ကောင်းတယ်လူနေမှုဘဝစဉ်ကိုတော့ရောက်ဒါပေမဲ့အခုထပ်ပြောအောင်ကျွန်တော်အရင်တော့ကနေစူးစမ်းအသေးစူးစမ်းတမောင်းစူးစမ်းကျွန်တော်ကိုယ်လိုသလုံးမဝင်နိုင်ဘူးဟုတ်ပါဘူးအသေးအသေးစူးစမ်းဘာတော့ဘူးလားတော့မသိဘူးနော်ဟိုဒါဟိုကွန်ဒိုကျွန်တော်ဟိုပါဗျာအမျိုးဟို principle ချပြီးတော့လုံးကြည့်လိုက်တာပေါ့နော် average မြင်တလားဘယ်လောက်ရရဆိုပြီးတော့ကိုယ် lifetime နဲ့တွက်ပြီးတော့တွက်ကြည့်မင်းစူးစမ်းနိုင်ဖြစ်နိုင်လားဂျုံးမဖြစ်နိုင်ဘူးမင်းဟိုဘယ်လိုပြောမလဲဒူဘွားကြီးတဲ့ရတာထွက်သွားမယ်မင်းကွန်ဒိုအရေးကြဝယ်မယ်ဆိုပြီးတော့အကျွေးတော့ဆက်ပြီးကျင်မှာဆက်ပြီးမှာအစရှိတဲ့မျိုးပေါ့နော်အဲ့တော့ကျွန်တော်တို့အနေနဲ့ပြန်ပြီးတော့ rebate အစနေပြီးတော့ပြန်ပြီးတော့တည်ဆောက်အောင်အဲ့တော့ရင်းကလေးကဟိုဒီကိစ္စလေးတချို့နဲ့ပတ်သက်ပြီးတော့လူတိုင်းကတော့ဟို safe perfect ဖြစ်နေတဲ့နိုင်ငံကတော့မရှိဘူးပေါ့နော်အဲ့ဒါလေးတွေတော့ရှိတယ်အဲ့တော့အခုစစ်ကောင်စီလောက်တာလုံးလိုက်တဲ့အတွက်ကြောင့်တခုကောင်းလာတော့ပါလဲဆိုကျွန်တော်တို့မြန်မာနိုင်ငံကိုအစားကနေပြီးတော့ပြန်ပြီးတိစောက်ခွင့်ရပါတယ်အဲ့ဒီကြောင့်အစားကနေပြီးတော့ပြန်တိစောက်ခွင့်ရပါတယ်ဆိုရင်မင်းကချမ်းသာမိသားစုကမွေးနာပြီးဖြစ်စီမင်းကတာမန်လူရန်စားကမွေးနာပြီးဖြစ်စီမြန်မာတက္ကသိုလ်မှာပဲကြောင်းတက်ခဲ့တဲ့လူဖြစ်စီစူးစမ်းရင်စူးစမ်းတော့ကိုယ့်ရဲ့လူနေမှုဘဝကိုနောက်တစ်ဆင့်ရောက်နိုင်တဲ့နိုင်ငံတစ်ခုနောက်တစ်ဆင့်ရောက်နိုင်တဲ့ရေခဲမြေခဲတစ်ခုဖြစ်အောင်ကျွန်တော်ဖန်တီးခြင်းအဲဖန်တီးတဲ့လူတွေထဲမှာပါခြင်းနဲ့ပေါ့နော်ဆိုတော့ဟိုအဲ့ဒါပါအဲ့တော့စူးစမ်းရင်ဖြစ်နိုင်လားမဖြစ်နိုင်ဘာလို့လဲစူးစမ်းနိုင်ဖြစ်ဖို့ဖြစ်နိုင်တယ်ဘာညာပြောရတူတွေသွားပြီးတော့မေးကြည့်အဲ background ကောင်းတဲ့လူတွေနိုင်ငံသားမှာ
ပတ်စံနေအကြောင်းပြီးပြီးတော့မြန်မာနိုင်ငံကဘူးဒီပရှင်ပြောနေတဲ့လူတွေပုံမြန်ကညားကြတယ်ဘာလို့လဲဆိုတော့သူကကျူးစားတိုင်းဖြစ်နေတယ်ဟုတ်လို့ဆိုသူကကျူးစားတဲ့အရာကဟိုရှိခဲ့တဲ့သူရှိတဲ့စီးစိမ်ဥစ္စာတွေပုံပါပဲထပ်စိမ်ပြီးတော့ကျူးစားရတဲ့အကြောင်း ဒီဟူးရင်ဝေးဖြစ်တော့ဒီဗာဘရိတ်ဖြစ်တယ်ပြောက်ကွာကျွန်တော်ဟိုတခြားမှာဆက်တော့ဖြတ်ပြောချင်တာဟိုဟာပေါ့ဘယ်လိုပြောမလဲကျွန်တော်တို့ကကျွန်တော်တို့အခုလာမဲ့နိုင်ငံအစ်စ်မှာအဲ့လိုမျိုးဟိုဘယ်လိုပြောမလဲကစားရဲ့ဂိမ်းမှာကျွန်တော်ဂိမ်းထားပါတော့ဒီခုနပြောရဲ့ဂိမ်းတစ်ခုဝင်ကစားရဲ့ဆိုရင်အဲဒီအကုန်လုံး 0ပဲဖြစ်ဖြစ်ဘယ်ဝမ်းဆိုတဲ့အကောင်ဆုံးဝမ်းပါတော့အကောင်ဆုံးကတုံညာဆာမဆိုတော့အကောင်ဆုံးတကယ်တုံညာပါတော့အဲ့လိုမျိုးဒါမှမဟုတ်အဲ့လိုမျိုးအာတာနေတယ်ဆိုတဲ့သူ့ကိုပြန်ပြီးတော့ထိန်းနှိမ့်ရဲ့အာဒီနဲ့ပေါ့ဘယ်လိုခေါ်မလဲဇားရဲ့အချိန်မှာတောင်းနေတောင်း level 2 အချောင်းအရကိုပြောရဲဟာလေအရောက်ကြီးတယ်တဲ့ကျူးစားတိုင်းဖြစ်နိုင်တယ်ဟိုနိုင်ဦးစားတိုင်းဖြစ်နိုင်တယ်ဒီဟိုမျိုးမျိုးရှိရပါတော့ဟိုခုနပြောသူကိုကဘွားဘေးကုသိုလ်မကောင်းကိုကိုရဲ့ဟိုကြိုးစားမှုကအဲ့လိုမျိုးတစ်ခါတည်းကြတော့ခုနပြောသူသိရမှာကိုကဟိုဝင်နေပြောရင်ဒီဝင်ငွေမဆင်းရဲမိသားစုကနေပေါက်ဝေးလာတယ်ဒီလိုမျိုးဟိုဘယ်လိုခေါ်မလို့ တို့ရရတဲ့ဒီဥမာထားပါဗျာကိုပတ်ဝန်းကျင်ကပုံမွေးလာတဲ့နေရာမှာကိုပတ်ဝန်းကျင်ကဒီလိုမျိုးဟိုလူကြီးတမားတွေပဲရှိနေရမျိုးဥမာအမေရိကန်မှာဆိုရင်ဗျာသူတို့ဆိုရင်ဒီအမဲတွေကတော်တော်များများဘာဖြစ်လို့ဒီ violence တွေမှာပဲနေနေလဲဆိုသူတို့ကမွေးလာတဲ့ရာဒါပဲသူတို့ကမြင်နေကြနေတွေ့နေအဲကိုရှေ့ရလူတွေကလုံနေရတယ်မြင်တော့သူတို့ကဒီဟာကိုပဲ follow လုပ်တဲ့တက်လန့်ဟိုပတ်ဝန်းကျင်ထဲမှာဖန်တီးနိုင်သေးဘူးပေါ့เนาะကျွန်တော်အဲ့တော့ကျွန်တော်နိုင်ငံအစ်စ်ကျွန်တော်မြန်မာပြည်အစ်စ်ကြီးဖြစ်သွားပြီဆိုရင်အာပို့ပြီးတော့ဟိုစူးစမ်းကျင်စိတ်ရှိအောင်နေပို့ပြီးတော့ဟိုနောက်ပြောရေကန်မြေကန်နေကောင်းအောင်ကျွန်တော်တို့ကဟိုအားလုံးဝမ်းပြီးတော့ဖန်တီးရမှာပေါ့โอเคဟုတ်ဒါလည်းဟိုကျွန်တော်ပြောမယ်ဆိုရင်တော့ဟိုကျွန်တော် majority လူအများစုကလည်းဆိုပေမဲ့စိတ်ထဲမှာရှိတဲ့လူတွေရှိမယ်ပါဇက်ကနေပြီးတော့ကျွန်တော်တို့ပေါ်တင်ထုတ်ပြောတူရှိ ဘသူမှတော့အာရမနေနေတဲ့လူမချိုက်တော့ဘူးဘသူမှတော့မဟုတ်တော့ဘူးအများစုကိုမှားနေတာဘသူကအားပြည့်ချီတာပဲဆိုတော့အမန်နဲ့လည်းဟိုသူ့ fan တွေပဲလေဆိုတော့အဲ့တော့ဒါပေမဲ့ဟိုလူအများစုကကျွန်တော်တို့ရှိတဲ့အတွက်ကြောင့်ဒီလူဥတော်နိုင်ရဲ့ဒီအောင်မြင်မှုကိုသူအားလုံးတန်ဖိုးထားကြမှာလို့ကျွန်တော်ယုံကြည်ဆိုတော့အဲ့ဒါကြောင့်ကျွန်တော်နိုင်ဖြစ်နိုင်တဲ့နိုင်ငံတစ်ခုဖြစ်အောင်လို့အားလုံးဝမ်းပြီးတော့တည်ဆောက်တဲ့အခါမှာဒီလိုအရန် ambitious ဖြစ်တဲ့အရာကဒီကဘာနေပြီးတော့အန်အောရတဲ့ဒီအမေရိကန်ဟတ်ပလန်ဒီမှာလေဟုတ်ပါဖြစ်တာသိနေတယ်လို့တော့ကျွန်တော်တော့အကောင်းမြင်ပြီးတော့ယုံကြည်တော့တကယ်ဖြစ်လာမှာမဖြစ်လာတာတော့တိုက်အမပြောနိုင်ဘူးဒါပေမဲ့ယုံကြည်မှုကတော့အလကားရတယ်အဲ့တော့ကျွန်တော်အနေနဲ့တော့ယုံကြည်ထားတယ်ဒါတကယ်လို့အရေးတော်ပုံနိုင်ငံနိုင်နေတနေ့ကြနိုင်ငံရေးပုံเนาะနိုင်နေတနေ့ဆိုတော့ just the need ပဲ တနည်းနည်းကျွန်တော်ကြောက်တော့ရေတော့မနိုင်တဲ့တနည်းကြနိုင်ကျွန်တော်တို့ဒီ ambitious ဒီရန်ဖြစ်တဲ့ plan ကိုအကောင့်ခဲ့ပေါ့ဒါကတော့ကျွန်တော်ပြေဝငုံချင်နေရပြီလေဒါပေမဲ့ကျွန်တော်အခုချိန်မှာလုံးနိုင်တယ်မလုံးနိုင်ဘူးလုံးနိုင်ရတဲ့ရုံကြီးရမယ်ကျွန်တော်ပညာဝိသုဒ္ဓဖြည့်ထားမယ်ဒီ okay ဒါဆိုပြီးဟေးဆိုတာလည်းကျွန်တော်တို့စပြီးတော့နိုင်ငံတက်ကြီးကိုပြန်မပြီးထောင်ဆိုတော့ဟိုငေရောအမှဂိမ်းဆော့နေဆိုတော့ဟိုဂိမ်းကြောင့်နေပြောလိုက်တယ်ဥမာကျွန်တော်ငေရောပြီးဝမ်းပါညာဆော့ငေရောဟိုအိမ်မှာအဲ့လိုမီးပြက်နေတာပြီးဝမ်းဆော့တယ်ပြောတာဟုတ်ကဲ့ เซฟแมทเลยป่ะเนาะอีวันคิดแบบเซฟแมทมองวีแกนเออเซฟแมทยูเนี่ยเนาะอเมเพียตาบอกเลยสรุปกูไม่เปลี่ยนบ่ไม่เปลี่ยนว่ะเออขนาดจิตเลยอะกะเนี่ยเซฟแมทนี้เปลี่ยนว่ะเออบาผิดเลยสรุปลงเรียนลงไม่ได้อืมเอ้ยถ้าไอ้ขนาดจะมาแล้วสรุปลงเรียนเปลี่ยนก่อนเออยูเกนเปลี่ยนก่อนซะเออสร้างเนี่ยเปลี่ยนลงอ่ะกูอ่ะยังอาจารย์นี่บาญ่าลงท่าอ่ะเออโหลงเรียนเปลี่ยนก่อนขอได้ขนาดจะบอกผิดเลยสรุปอ๋อกูอ่ะป
ပို့ပြီးတော့ကျန်လို့ရတယ်ပို့ပြီးတော့ကောင်းလို့ရတယ်ဒုတိယ
မြန်အမြဲတမ်းပထမအခွင့်အရေးထပ်ပြီးတော့ကောင်းတာပဲအဲ့တော့ဒီမှာနိုင်ငံကဒီလောကကောင်းနေတယ်အာပုံဝင်ချင်းနိုင်ငံတွေကတော့တကယ်ကိုအရန်အားကြနေရတယ်ကမ္ဘာအားကြနေကောင်းနေတယ် development အရှင်ဟိုတွေကအရန်ကျင်းတယ်ဒါပေမဲ့အခုချိန်မှာပြီးပြတ်သွားလို့ save မှန်လိုက်တဲ့ဟာပြတ်သွားတယ်ဆောင်းချီကျွန်တော်တို့အစားအနေနဲ့ပြောပြန်စားဒါပေမဲ့ဘလူးလုံးရတဲ့အရာကျွန်တော်တို့အားလုံးသိထားဖြစ်တဲ့အတွက်ကြောင့်ဒါပို့ပြီးတော့မြန်လိုက်တယ်ပို့ပြီးတော့လည်းကောင်းလိုက်တယ်ပို့ပြီးတော့လည်းကျန်လိုက်တယ်โอเคเจซุบาไอ้โหลမျိုးအခုတို့ပြောပေးရတဲ့အချိန်ပေးရတဲ့เจซุบาโอเคဒါကတော့ကျွန်တော် opinions and thoughts podcast ပါโอเคကိုဝင်းကိုကိုအောင်ဒီ PJW ပေါ့เนาะအာเจซุบาဟို now တဲ့ကျွန်တော်တို့ထပ်တွေ့ကြမှာเนาะဟုတ်โอเคเจซุบาပေါ့ကျွန်တော်အားလုံးနဲ့ထပ်ပြီးတော့တွေ့ကြပါတယ်ဆိုတော့အားလုံးနဲ့ stay safe ပါဟုတ်တော့တော်လိုင်းလို့ခုဆိုင်ကြပါโอเคအာโอเคเจซุบาခင်ဗျဟုတ်โอเค see you see you see you Ha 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 ha.